ဆံရမယ်နမောတန္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံနမောကိုအဟာရပစ္စည်းပါဟာရစားပြီးပြီတဲ့ယုတ်အဟာရလားနံအဟာရလားယုတ်ကိုနံနဲ့စားလိုက်တာပေါ့ဟုတ်တယ်မလားဒါဆိုရင်ယုတ်အဟာရကိုကြည့်မယ်ဆိုရင်ယုတ်အဟာရကအဟာရဆဲကိုဖြစ်စေတယ်ထောက်ပတ်ပြီးတယ်တိဇာယုတ်ဆိုတာကကံစိတ်ဥဒုအဟာရဆိုတဲ့အကြောင်းတရား၄ပါးထဲမှာအကြောင်း၃ပါးကြောင့်ဖြစ်တဲ့ရုပ်ကိုတည်တက်ခိုင်မြဲစေတာပြောတာဥစဉ်လို့ဆိုခုစားလိုက်တဲ့အတွက်ဘာဖြစ်လာလဲဗိုက်လေးတင်းပြီးတော့နေရာထိုင်တာအဆင်ပြေသွားတယ်ပြီးတော့တရားပေါ်မှာလည်းပဲစိတ်ကိုအာယုံစိုက်ထားလို့ရတယ်ဒါကြောင့်မို့ဘုရားရှင်ကအာလူဝီမှာပုံစံပြပေးသွားခဲ့တာပဲတရားနာမယ်တရားထိုင်မယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာအစာစားထားဖို့လိုအပ်ပါတယ်ဟုတ်ပြီလားပြီးတော့နာဟာရနာဟာရကစိတ်ဓာတ်ကိုခိုင်မာစေတယ်ဒါကြောင့်သူနဲ့ရှင်တဲ့တံပြိုတရားစိတ်တစားရုပ်ကိုကျေစုပြုတဲ့ဆိုတာကစိတ်ကိုခိုင်ခန့်စေတာပြောတာပိုးခိုင်စေခြင်းနဲ့ဆိုတော့အဓိပတိတက်လိုက်ပေါ့အဓိပတိတက်တိုက်ရင်တော့ခိုင်မာတာအမှန်ပဲဒါဆိုရင်အာဟာရနဲ့ပတ်သက်ပြီးတော့ဦးဇင်းတို့သီးသင့်တလောက်သိပြီးသွားပြီးဆိုရင်စားတဲ့အခါမှာတွေ့တဲ့အခါမှာမြင်တဲ့အခါမှာငါဘာကိုစားနေတဲ့ဆိုတာသိပါဝါပြီးစားရရင်ကပလီကာရာဟာရမြင်တာကြားတာနံတာဆိုရင်ထိတာသိတာအဲ့ဒါပါလေဟာတာဟာရသိနေတာကမနောသင်္စေတနာဟာရဒါကြီးကဝိညာဏဟာရအဲ့ဒီအဟာရ၄ပါးနဲ့တွဲပြီးလုံမအစာအတော့ကျင်ဖြစ်တဲ့နိဗ္ဗာန်ကိုရောက်မယ်ဒါဆိုရင်ရောက်ချင်တဲ့ပုဂ္ဂိုလ်တွေကလောက်ရမယ်လောက်မဲ့နိလန်းကိုသူပေးအောင်မှာရန်ကာရောမလောက်နေတဲ့အဓိပတိတတ်တာမှန်တယ်ဒါပေမဲ့ဆန္ဒပဲရှိတယ်ဘာလို့မှမသိရင်သွားပြီဒါကြောင့်သူကနိလန်းတွေကပြည့်စုံတယ်ဗျအကြောင်းတရားတွေအားလုံးပြည့်စုံအောင်တတိတွေကိုဘုရားရှင်ကခြံပေးခဲ့တယ်အခုစဉ်လို့သိခဲ့တဲ့တမ်းမှာဆိုရင်ဟေတုအာရမဏအဓိပတိဥပနိတယပြီးရင်ပါလေအာဒေဝနာကမ္မဒါဥစဉ်လိုမဖြစ်မရှိဖြစ်လောရမှာအဲ့ဒါမှာနောက်ထပ်တစ်ခုပြန်ထည့်တယ်ဒီနေ့မှဆိုရင်အာဟာရဒါတို့ဥစဉ်တို့ကိုကောင်းစေမဲ့အရာဒါပေမဲ့ကောင်းစေမဲ့အရာပဲပြောသေးတာလေဘယ်လိုလုပ်ပြီးဘလောက်ကောင်းလဲဆိုဥစဉ်တို့မသိသေးဘူးဗျအဲ့ဆိုတော့ဘာလောရမှာလဲအစားအသောက်ကိုစားတဲ့အခါပြီးတော့အသိစိတ်တွေပေါ်တဲ့အခါမှာဘယ်လိုထိန်းသိမ်းရမှာလဲအဲ့ဆိုရင်ဥစဉ်တို့လာမှာပေါ့အိန္ဒြိယအိန္ဒြိယဆိုတာကအစိုးရပြီးကျေစုပြုတဲ့တရားအစိုးရပြီးကျေစုပြုမှအိန္ဒြိယအစိုးပဲရတယ်ကျေစုမပြုဆိုရင်အဲ့ဒါအစိုးရမဟုတ်ဘူးဘာဘာသာပြန်တာလဲအိန္ဒြိယပစ္စည်းဩသဘောပေါက်မြန်ပြီဒိဗ္ဗေကဘာလဲအိန္ဒြိယဆိုတာကအစိုးလဲရတယ်ကျေစုလဲပြုတယ်အဲ့ဒါသူရဲ့တတိပဲဒါပေမဲ့အစိုးရလို့နာမည်ခံပြီးကျေစုမပြုရင်အဲ့ဒါအစိုးရမဟုတ်ဘူးအိန္ဒြိယမဟုတ်ဘူးလို့ပြောတာအဲ့ဆိုရင်မှန်ကန်တဲ့နားကြောင့်မဟုတ်ဘူးဘလုံနည်းနဲ့မှတင်ပေးလို့မရဘူးတင်ရင်လည်းဘဝလည်းဖန်တီးပေးလို့မရဘူးအိန္ဒြိယဆိုတာသူအစိုးရလားဒါကြောင့်မဟုတ်ဘူးအဓိပတိတင်တော့ကပါခဲ့ပါတယ်အိန္ဒြိယကဘာနဲ့တူဝန်ကြီးတွေနဲ့တူအဓိပတိကဒါဆိုရင်နေရာတိုင်းမှာအဓိပတိပါဖို့ဆိုတာမလွယ်ဘူးလေတိုက်နေပြီနဲ့14ခုကိုသမ္မတကတစ်ချိန်တည်းသွားကြည့်ဖို့ဆိုတာမဖြစ်နိုင်ဘူးဒါပေမဲ့ဝန်ကြီး14ယောက်ကတစ်ချိန်တည်းလုံလို့ရတယ်ဗျဟုတ်တယ်မလားဘယ်နှပါရှိဝန်ကြီးဘယ်နှပါရှိဟိုတယောက်တော့ပြော90ဘယ်နှယောက်ပဲလို့ရလဲဝန်ကြီး
ကဘယ်နှယောက်လိုရလဲဦးဇင်းတို့ဒီမှာကြည့်အိန္ဒြိယခေါ်တဲ့တတိနဲ့ပတ်သက်ပြီးတကယ်တကယ်လိုအပ်တဲ့ဝန်ကြီးကဘယ်နှယောက်လဲဆိုဦးဇင်းတို့သိရမယ်သမတက၄ယောက်เนาะအဲ့ဒီ၄ယောက်စလုံးသမတခံလို့မရဘူးတယောက်စီကိုပဲသမတခံရမယ်ကိုဘာလောက်တာလဲအလုံးသွားလို့မဲ့ဆိုရင်ဆန္ဒကိုသမတခံအလုံးလုံးနေပြီဆိုရင်ဝိရိယစိတ်ကနောက်လာရမယ်ဟုတ်ပြီလားဒါဆိုရင်တခါကျစိတ်ကကြာသွားရင်စိတ်ကိုပြန်တင်ပြီးတော့အလုံးလုံးတဲ့နေရာမှာတရားခြင်းဝိမန္တအဲ့ဒီအဓိပတိ၄ပါးကတပြိုင်နက်အလုံးမလုံနိုင်ဘူးဒါပေမဲ့ဝန်ကြီးတွေအားလုံးကတပြိုင်နက်အလုံးလုံးလို့ရတယ်မတူဘူးဒါဆိုရင်သမတရဲ့နောက်ကိုဝန်ကြီးလိုက်တော့ကောင်းတာပေါ့အခုကဝန်ကြီးနောက်ကိုသမတလိုက်ရမယ်ဆိုရင်လည်းအဆင်မပြေဘူးဒါဆိုရင်သမတကတယောက်ပဲအခုဘာလာမလဲဝန်ကြီးဘယ်နှယောက်လဲဆိုတာမှန်းကြည့်ဘယ်နှယောက်လဲဗမာနိုင်ငံပြောတာမဟုတ်ပါဘူးဗမာနိုင်ငံဝန်ကြီးကလုံးဝမလုပ်ပါနဲ့ညိနဘောဓုတ္တရေဘောဓုတ္တရေမင်္ဂလာတရားတော်နဲ့ပြည့်စုံပါပြီတဲ့ဘာဟုသိစင်စာသိပင်စာဝိနည်းရောစာသူတခိတော်ဘုဒ္ဓရာနဲ့တော်တော်ကိုပြည်စုံပါတယ်လောကီလောကုတ်လောကီမှာလည်းပဲဘာပြောပြောပြောလိုက်ပြောလိုက်မကြဘူးဘူးလောကုတ်ဓမ္မနဲ့ဘာပြောပြောပြောလိုက်မကြဘူးဘူးအခုဘာလဲအိန္ဒြိယဆိုတာအစိုးရသူကဘာဘယ်လိုလဲဝန်ကြီးဘယ်နှယောက်ရှိမလဲဆိုတာဦးဇင်းတို့သိရမှာပေါ့အိန္ဒြိယရဲ့ထုံးစံကဦးဇင်းတို့ဘာလို့ပြီးမလဲဆိုရင်သူကအစိုးရမယ်ဒီတိုင်းတော့မနေဘူးဘာလို့မလဲကျေးဇူးပြုမယ်သူအုပ်စိုးတယ်သူအုပ်စိုးတဲ့နေရာမှာသူသည်အကြီးဆုံးဒါပေမဲ့သူကတယောက်တည်းမလုပ်ဘူးအားလုံးကိုခွင့်ရပေးပြီးတော့ဂျေဇုပြုတယ်ဟုတ်ပြီလားအဲ့ဆိုဦးဇင်းတို့အိန္ဒြိယကိုကြည့်မယ်အိန္ဒြိယကဘယ်နှမျိုးရှိမလဲဆိုရင်အိန္ဒြိယ၃မျိုးပိုးရိစာတိန္ဒြိယရှေးဖြင်းနှင်းပြီးဂျေဇုပြုတဲ့အိန္ဒြိယဆိုတာရှိတယ်ပြီးတော့ရူပဇီဝိနေဒြိယရုပ်ဇီဝိတာနေတော့ကမ္မဇရုပ်တွေကိုဂျေဇုပြုတယ်ပြီးတော့သဟဇာတိန္ဒြိယပူပေါင်းပြီးတော့အလုပ်လုပ်တယ်မတူဘူးရှေးသွာပြီးပလန်တွေချခဲ့တဲ့ဝန်ကြီးလက်ရှိတယ်ဟုတ်ပြီနော်ပြီးတော့သူကိုယ်တိုင်ပါဝင်ပြီးတော့သူများကိုလည်းပဲပါနိုင်အောင်တွန်းတိုက်တွန်းပေးတဲ့ဝန်ကြီးလက်ရှိတယ်ပြီးတော့သူကိုယ်တိုင်အလုပ်သမားတွေနဲ့တူတူဝင်လုပ်တဲ့ဝန်ကြီးလက်ရှိတယ်ဘယ်နှမျိုးဝန်ကြီးအမျိုးအစားဟောပြောတာနော်ဝန်ကြီးအရေးအတွက်ကိုပြောသေးတာမဟုတ်ဘူးရှေးပြည်နေနဲ့မှန်ကန်တဲ့နီလန်းနဲ့လုံနေအောင်လမ်းပြပေးတဲ့ဝန်ကြီးလည်းရှိတယ်ပြီးတော့လုံနေအောင်တိုက်တွန်းပေးတဲ့ဝန်ကြီးလည်းရှိတယ်ကိုယ်တိုင်ဝင်လုပ်တဲ့ဝန်ကြီးလည်းရှိတယ်ဘယ်ဝန်ကြီးလဲမြန်မာနိုင်ငံပြောတာပါမပါမပါဘူးလေဟိုကပြောင်းမဲဒါဦးဇင်းတို့ဓမ္မကိုလောကနဲ့ညှိပြတာဒါဆိုဦးဇင်းတို့ society တခုတည်ဆောက်မယ်ဆိုရင်ဘယ်လိုဝင်ကြည့်ဦးဇင်းတို့ခံမှာလဲဘယ်လိုသမတခံမှာလဲဦးဇင်းသိတယ်လေသမတဆိုတာကအကြီးဆုံးပြောတာနာယကဥက္ကဋ္ဌတွေအောက်မှာရှိတဲ့လူတွေကဝင်ကြည့်ဒါအိန္ဒြိယအိန္ဒြိယကနောက်ကလိုက်တဲ့နေရာမှာကိုယ်ကလိုက်လို့မရတယ်လို့သမတကရှေ့ကသွားတဲ့နေရာမှာကိုယ်ကသွားလို့မရဘူးအဲသူရဲ့တတ်တဲ့သူသူ့နေရာနဲ့သူထားပြီးတော့ဦးဇင်းတို့သွားတဲ့နေရာမှာကောင်းမွန်တဲ့ဘဝတစ်ခုကိုဖန်တီးလို့ရတယ်ဥစ္စာကခန္ဓာမှာရှိနေတဲ့အရာပဲဒါဆိုရင်အိန္ဒြိယပစ္စည်းက၃မျိုးအိန္ဒြိယပစ္စည်းရောဒီစက်ခုံဒရိယံသောတန်ဒရိယံဂါနန်ဒရိယံဇီဝေဒရိယံကာယန်ဒရိယံပြီးတော့ရူပဇီဝေဒရိယံမရှိဘူးလားဆိုတော့ရှိတယ်ပြီးတော့အာရူပိနောအိန္ဒြိယအဲဆိုရင်စက်ကုသောတာဂါနဇိံဝါကာယကပူရီစာတိန္ဒြိယဟုတ်ပြီလားပြီးတော့နောက်ထပ်ပါလာလဲရူပဇီဝိနေဒြိယကတ္တတာစရူပနံကရူပဇီဝိနေဒြိယအာရူပိနောအိန္ဒြိယသံပြတကနာဓမ္မနံကပဟဇာတိန္ဒြိယတွေ့ပြီလားအဲ့မှာပါဠိမရရင်လည်းပဲပါဠိကြည့်ထားလို့ရပါတယ်ရတဲ့ပုဂ္ဂိုလ်လည်းပဲမှန်းကြည့်ဥစ္စာပါဠိအားလုံးကိုသိမှာမဟုတ်ဘူးပါဠိကကိုကျွမ်းကျင်တဲ့ပါလာရမဟုတ်ဘူးပါဠိတွေးနေတာနဲ့တင်ပဲအတွေးထွက်မလာဘူးဆိုရင်လူကစိတ်ပြက်သွားတတ်တယ်ဘယ်အလုံးမဆိုပဲလှုပ်လို့ဆင်မပြေမလှုပ်ချင်ဘူးတွေးလို့ဆင်မပြေမတွေးချင်ဘူး
ถ้าส่วนนี้ดูแลนั่นเนี่ยแต่ไม่ลงในของหน้าบ่ตอนนี้อุ้งนี่พี่นายแม่ส่วนนี้ปาลีมาตรงบุเอาน่ะเนี่ยปาลีมาตรงส่วนนั้นแบบเดิมมาดูกับปาลีส่วนติดใจจ้ะเลดี้เซียร์ร้องก็เตียหัวจวัลเลชีเอเบียเห็นอะไรไหมโอ้เตียหัวจวัลเลคามาเชียนพี่อะไรที่ช้างเซียร์ร้องก็ปาลีดีเนี่ยแท้ๆพี่ฮอร์ดามุลุเตียหัวส่วนนี้ปาลีบ่ายบุ้ยติ้นดอบาร์เลยพี่อะไรอันดูชอบเลยอันนี้เลดี้เซียร์ร้องอีปีดาเวส ตัวเด็ดตัวเดียวเหรอเฮ้ดูเบสิโอเซนลาบิโอปาลีมาหกเลยหัวเปลี่ยนชอบหรอชิ่งนี้ก็น้ำเลยไม่รู้น้ำเลี้ยงอ่ะโคเซียล่ะไม่รู้ต้องเล่นงานพิโอราลีน้ำเลี้ยงพิโอรากูตัวพาลูดาเลยก้อนเดือดลุลาลูดาไม่ติดดอกบูแต่ยังโมลูบาลูนิอามาเสียพงศ์ยิ่งกับพงศ์ยิ่งมาเสียทำไมลูเนสพงศ์ยิ่งกินดูไม่ยากบู ถ้าสมัยบ้านเนี่ยพี่ยังก้มเลยสูโกโก้ตีส่งไหมปาลีน้าเลยล่าสุดหรอน้ำเลยเรบบาดานเนี่ยพี่ยังรู้มาทูบอ้อน้าเลยเรบบาดานเนี่ยพี่ยังมาทูมาบอ้ออุ้ยนี่หนูว่ากูดูยาจินดูอากูดูรู้เปย์จินดูเตียงกูลีลาเรนดี้ยามากูดูแม่ไม่ดีอากูดูแม่ไม่ดีไปเป็นยังอ๋อยูนี่ยามเสือสมบูรณ์ช็อกเก็ตบุ๋มมาละเฮ้ดูพี่เสียดีเฮ้ดูดูทำยังไงทำยังไงพับอยู่อะไรดีบุสานะมาบ้าไม่พัจิเลย ออมละอันนี้พี่อยู่จีซูปีดาตัวเดียวพออันนี้เนี่ยมันดีบุอะไรสิเซมเบียละมันพี่บุเบียอันยังงานเนี่ยอันยังงานอคุเชนที่บ่เนาะหนึ่งเงี้ยเนี่ยอคุเชนอุ้ยอันสามสาวละพอตัดดีโลเช่นละอาหารอะไรดีอันนี้อาหารอุ้ยอันนี้อาหารอุ้ยเบียเรนี่ยามาเยอะอาหารอุ้ยอันนี้ทิ้งให้ร้านดิทำไมน่าอาหารอะไรสิเนี่ยถ้าส่วนไอ้เยอะเนี่ยอาหารเนี่ยที่สาวท่านเนี่ยขนาดมา เอาส่วนนี้เด็กวันจีดูกะไปดูดูเลยถ้าอุ้งนี้ว่าล้มยังมุ่งแรงอุตวามเมื่อส่วนนี้ตัวอากูอามาตัวอาโอชอตูดูเดนซาตัวโอชอมุ่งแม่งแก่มาอุ้งนี้จีซูตียาบีรับไปเลยลดละมาถ้าจะมุ่งอาระสังโฆสาระแม่เด็กเจ้าอาระน่าอาระล้มยังยังเนี่ยใส่ชีเด็กถ้าบีแม่เบวันจีแก่มาเราลาลีแม่ลีถ้าส่วนอุ้งนี้วันจีก็ดำมาม้าจีเนาะวันจีแค่หน้ามายิ่งก็ได้มาม้าไป อาจารย์สิโนตัวจีมาบอกวันจีมันเป็นภาษาอิมเลสุยโยเอ็นดูโยเนี่ยเป็นเด็กบีดอสูยาเรวันจีอุสุชีเดนับเด็กสักกูนับเด็กโตดานับเด็กโตกานานับเด็กเซวานับเด็กงาคายานับเด็กชอบเอทีนับเด็กของปุริดาอะไรตัวเอโซมุเบมีสิ่งนั้นนะของชาโกบอยด์ที่ผมมาบอกเป็นดีดเดสูว่าสูเอทีเนี่ยปุริดาบอยด์ไหม ลูเรทินี่เนี่ยเจ้าจะไม่มาสอห้องหกแกแต่การดุยเอ็นดุยเอพิซิโอจะเช็ดเราเยอะๆแบบตะคุ่นละสักคนเรียนแต่การดุยไปลูเจนานะพูดยังเดียวมาบ้านเนาะย้อนแต่การดุยไปย้อนแกลบบ้างแกแต่การดุยโตตะ อุ้งนี่จ้าระบาวจ้าเลยอาจารย์ไม่จ้าเลยไอ้มันปัตติปันตัดที่ทำไม่ได้ละไอ้อาจารย์เนี่ยกูดูเลยละบาจ้ามาดูดูเปล่าเลยดูละไอ้ที่อะไรบาวะเบ้ยนี่ลูกลงว่าไม่ยากบูแล้วจะมีเปลี่ยวใครมาเปลี่ยวแต่บูจ้าละเจ้าจ้าก็ไม่มาแต่เนี่ยเปลี่ยวมาบ้าบูไม่มาจะเจ้าแต่เนี่ยเปลี่ยวไม่ยากบูอะไรบาเลย ตู้โซยานี่ละไอ้แตงโซยาท่าเดียวไอ้แตงดีไม่มาแตงเบ้พิเศษยามเลยเจ้าจ้าส่วนเจ้าจ้าแตงเบ้พิเศษยามเลยแล้วส่วนไอ้ที่ก็โอโซทายยังแตงเต็มยุทธ์ทัวร์ละไอ้ส่วนแตงก็โจดอโจเบ้ทำไมตู้ยังโอโชมุโกมันลองแสดงด้วยไม่มาส่วนบาดามทัวร์ละเลยไม่มาดามทัวร์เลยกะลีดีตัวสุขันจีกะลีส่วนกะลีทำไมทัวร์ละมาเบ้อะไรบาเลยไอ้ที่ปุริดาไอ้ส่วนกะลีเนี่ยเอาอยู่ดูท่า เจ้าจะเลี้ยงไม่มาเลยไอ้เนี่ยกูตั้งสิจิตูละมันตูบูถ้าส่วนตูรู้มาชีเดียร์เมียนลงตูละสุระมันตูบูอากงลงมาตัวโอโซมุชีโอโซมันเมสซี่สุระป่าเลยเมสซี่ก็มีผู้ด้วยไปตูโซยาเลยแต่ช้าลูกตูมันเล่าบูตูมียาวกูบัดดอมาอินฟอร์มเล่าบูตูมียาวกูบัดดอมาโมยแบมบูโมยแบมเสียเลย
မလို့ဦးဇင်းတို့လမ်းလျှောက်တဲ့နေရာမှာသူ့အလုပ်ကိုသူ့လုပ်တယ်လမ်းကိုကြည့်ပြီးသွားတာကမျက်စိဘေဘီဝဲရကအသံကိုနောက်ထောင်ပြီးသွားတာကနားရှောင်းနေတာကကိုသူ့အလုပ်ကိုသူ့လုပ်သွားတာဘသူ့ကို involve လုပ်လဲကျေစုပြူပြီးတော့လူချင်းတဲ့နေရာရောက်မသွားဘူးလားအခုကမဟုတ်ဘူးဟိုလူအပြစ်ပြောဒီလူအပြစ်ပြောဘဲမှာတင်လိုက်ဟိုမှာတင်လိုက်တွေ့ခုမှာပေါ့ဒါဝန်ကြီးမဟုတ်ဘူးဒါဗုဒ္ဓရဲ့စကားနဲ့အိန္ဒြိယဆိုတဲ့စကားလုံးနဲ့ဥစဉ်တို့တန်းကြည့်တာဝန်ကြီးကသူ့အလုပ်ကိုပဲသူ့လုပ်သူဝန်ကြီးချုပ်လားသာမန်ဝန်ကြီးလားသူသိဆုံးဒါဆိုရင်ပြည်နယ်ဝန်ကြီးဆိုရင်ပြည်နယ်တိုးတက်အောင်လုပ်ပေးရမယ်ပြည်နယ်မှာဘယ်သူရှိတယ်ဆိုရင်ပြည်သူရှိတယ်ဒီနေ့မှာစကုပ္ပတာရမှာသူ့မှာဝန်းရံထားတဲ့အုပ်စုဆိုတာရှိတယ်နံပါတ်1ဇီဝိတအသက်ဆိုတာပါတယ်နံပါတ်2အဝိနိဘောကပထဝီအဘောတေဇောဝါယောဝဏဂန္ဓာရတဩဇာအဲ့ဒီရှစ်ခုအဲဆိုရင်အုပ်စုက3စုရှိတယ်နံပါတ်1ကစကုနံပါတ်2ကဇီဝိတနံပါတ်3ကအဝိနိဘောကပေါင်းလိုက်ရင်ဘယ်နှခုရှိလဲ10ခုအဝိနိဘောက10ခုရှိတယ်10ခုဒါပေမဲ့နောက်ကလိုက်တဲ့ဇီဝိတရဲ့နောက်မှလိုက်နေတဲ့အဝိနိဘောကရဲ့က10ခုကိုကျော်ပြီးလောက်ခွင့်မရှိဘူးသူကဘာပဲလုပ်ပြမှာလဲမြင်အောင်လုပ်ပေးမယ်ဒါပေမဲ့မြင်အောင်လုပ်ပေးနေမှာထောက်ပံ့ပုံပြောတာဒီမှာဥပမာမျက်လုံးဆိုတာရှိတယ်ပထဝီအာဘောတေဇောဝါယောဆိုအမာတ္တတွေအပြောတတ်မရှိရင်မျက်လုံးကဟိုကြည့်ဒီကြည့်လို့မရဘူးမြင်အောင်အားလုံးထောက်ပံ့ပေးတယ်အဲ့ဒီပတာရလည်းပဲဒီမျက်လုံးတွေအကျိုးရှိအောင်ယေရှုပြုတယ်အဲ့တော့ဘာခေါ်အင်ဒရိယဒါဆိုရင်မျက်စိနဲ့ယေရှုပြုရင်စက်ခေါ်ဒရိယပေါ့ဟုတ်ပြီလားနားနဲ့ယေရှုပြုရင်သောတိန်တရိယနားကမြင်တဲ့ကိစ္စလုံးဝမလုပ်ဘူးဒါသူ့လုံးမဟုတ်ဘူးဒါကြောင့်မို့ပညာတတ်တဲ့ပုဂ္ဂိုလ်ကိုဝန်ကြီးခံမှာသူ့လုပ်ဖို့သူလုပ်တတ်တာပညာမတတ်ဘဲနဲ့ဝိုးတူဝါဒလုပ်တော့အကြံပေးတွေကကိုယ်ကဖြစ်ကုန်ရောအကြံပေးတာလည်းသူနားမထောင်ဘူးဘာဖြစ်လဲလဲငါလူကြီးလေမရဘူးအခုကြည့်လိုက်သူလူကြီးဆိုပေမဲ့နောက်ကလိုက်တဲ့လူတွေကိုယေရှုပြုတယ်ဆက်ကျင်မဲ့မလုပ်ဘူးပတာနာပဲရှိရမယ်ဆိုမျက်လုံးဖောက်ပြင်းလိုက်ပတာနာရှိသေးလားမျက်လုံးကအဲ့ဒါခုနကပြောခဲ့တဲ့ရှစ်ခုနဲ့ဖွဲ့စည်းထားတာဒါမဲ့ဥစဉ်တို့ဒီဘက်ရှိဟိုဘက်ကြည့်မျက်လုံးကလှဲ့တယ်လှဲ့လို့ရတာကဇီဝိတာရှိနေတာမြင်တာကပတာရအဲ့ဒါစက်ခုပတာရအဲ့ဒီစက်ခုပေါင်းထားမှမျက်လုံးတစ်လုံးဆိုတာဖြစ်တာဗျအဲ့ဒါကိုငါကလူကြီးဆိုပြီးတော့လုံးမဲ့ဆိုရင်ဘာဖြစ်မလဲမျက်လုံးဖောက်လိုက်ပတာရကအလုံးလုံးသေးတာအဲ့ဒါပဲငါရှိမှဖြစ်မယ်လို့မထင်နဲ့ဗျသူတို့ရှိလို့ငါဖြစ်နေတာအဲ့ဒါကိုနားလဲဒါကြောင့်ပတာရကိုမဖြစ်စည်းပါနဲ့ဝန်ကြီးကိုမဖြစ်စည်းပါနဲ့အခုကဝန်ကြီးကပြည်သူကိုဖြစ်စည်းသူလို့ဖြစ်နေတယ်ဒါကြောင့်တစ်ခုနဲ့တစ်ခုကယေရှုပြုတယ်ဟုတ်ပြီလားဒါဆိုရင်မျက်စိကခေါင်းဆောင်ကျန်တာနားလဲဆိုရင်စက်ခေါင်းဒရိယနားကခေါင်းဆောင်ကျန်တာနားလဲဆိုရင်သောတိန်ဒရိယကာနေဒရိယဇေဝင်ဒရိယကာယဒရိယအင်းတင်ဒူရီယာပူရီတင်ဒူရီယာအဲ့ဒါတွေကိုအခြေပြုပြီးဦးဇင်းတို့ဘဝလွန်မြောက်အောင်လုပ်လို့ရနေပြန်ရောဗျမြင်နေမြင်နေမြင်နေကြားတယ်ကြားတယ်ကြားတယ်မရဘူးလားရတာပေါ့ရှုမှတ်ပုံကထက်လာအောင်ပါရှုမှတ်ပုံသူမပြောသေးဘူးဒါပေမဲ့ဒီအင်းတွေကိုပေါင်းရင်ဒီဝန်ကြီးကိုပေါင်းရင်ဒီအကျုပ်တွေရနိုင်တယ်ဆိုတော့သူကချပြသွားတာကြည့်လိုက်ဘယ်နှယောက်လဲ9ယောက်အဲ့ဒါရုံနဲ့ပတ်သက်တဲ့အင်းတွေသူတို့အသုံးချမယ်ဆိုရင်လည်းပဲအကျိုးရှိမှာပါပဲတဲ့ဒါဆိုရင်ဝန်ကြီးဘယ်နှပါရသွားလဲ9ပါရသွားအဲ့ဒါကရုပ်ပိုင်းဆိုင်ရာပြုပြင်ရေးကန္တာမှာတူတောင်းယူမယ်တကြံတဲ့ကန္တာတူတောင်းယူမြင်တဲ့ကန္တာကြားတဲ့ကန္တာအပြင်ကလာသမျှအရာအလုံးကိုကောက်ွက်မှာသူရဲ့အလုပ်ဟုတ်ပြီလားကောက်ွက်ရေးဆိုတာကပြည်တွင်းမှာဝင်ရှုပ်ဖို့ပြောတာမဟုတ်ဘူးမျက်စိကစိတ်ထဲမှာဝင်ရှုပ်ရင်မရဘူးမြင်လားမင်းစီကဘယ်အောင်မြင်တာလဲအပြင်ကိုပဲမြင်တာနားကအပြင်ကိုပဲကြားတာဘာဖြစ်လို့ပြည်တွင်းမှာဝင်ရှုပ်တာလဲပြည်တွင်းဆိုတာပြည်ထဲရေးခေါ်တယ်ပြည်ထဲရေးကအပြင်မှာရှိနေတဲ့ဝင်ကြီးတွေအုပ်စိုးရမယ့်နေရာမဟုတ်ဘူးဒါနိုင်ငံတိဆောက်တဲ့နေရာမှာအဲ့ဒီနားလည်းရင်ဆင်ပြေတယ်ဟုတ်ပြီလားအဆိုဆိုင်တိလည်းဒီတိုင်းပဲသူ့နေရာနဲ့သူတောင်းယူပြီးတော့အုပ်စိုးမှတည်ငြိမ်တဲ့နိုင်ငံဖြစ်တယ်လို့သူ့နေနဲ့သူရှိပြီးအလုပ်လုပ်မှကောင်းမွန်တဲ့ခန္ဓာဖြစ်တာပေါ့မျက်စိကိုနားနေရာမှာထားလို့မရဘူးနားကိုမျက်စိနေရာမှာထားလို့မရဘူးတွေ့
တွေ့ဘူးလားဒါကြောင့်ခန္ဓာကိုဖွဲ့စည်းတာတိတ်ကောင်းတယ်ဗျဒါနိုင်ငံဖွဲ့စည်းတမှုတခုဒါပေမဲ့အပြင်ကဖွဲ့စည်းထားအောင်လည်းမလုံလောက်ဘူးဗျအတွင်းမှာဆွေးနွေးလည်းပဲအဆင်မပြေဘူးလာမယ့်အတွင်းမှာရှုံမဲ့ဝင်ကြည့်ရပြီးတော့ချုပ်ကင်မဲ့ဝင်ကြည့်ရအခုကပါလဲအပြင်ပန်းမြင်နေရတဲ့အရာအလုံးကိုသူကောက်ွယ်ပေးမှာဒါဆိုရင်ဘေးမှာရှိနေတဲ့ရန်သူအလုံးကိုကောက်ွယ်မှာကရုပ်ဆိုတဲ့ဝင်ကြည့်တွေပဲတရုပ်ဆိုတဲ့ဝင်ကြည့်ပြောတာမဟုတ်နော်ရုပ်ဆိုတဲ့ဝင်ကြည့်ဒါဆိုရင်ပြည်နှင်းရန်ကင်းအောင်လုပ်ပေးမှာကဘယ်နှယောက်ဝင်ကြည့်ဘယ်နှယောက်ပြပရန်မဝင်တော့ဘူးပြတွင်းကိုဝင်ရှုံပါလေပြပကရှုံမရှုံကြည့်ကြည့်လေဥစဉ်မြင်တာနဲ့ဘာဖြစ်လဲစွဲတယ်မလားဘယ်သူမှဝင်ဖြစ်တာလဲအပြင်ကဝင်ဖြစ်တယ်အဲ့ဆိုဘာဖြစ်လဲပြတွင်းမှာပြည့်စည်တယ်လောဘဖြစ်လာလေဒေါသဖြစ်လာလေဘာကြောင့်ဖြစ်တာလဲဒီဝင်ကြီးမကောင်းလို့ဒီဝင်ကြီးကပညာသာတိုက်မယ်ဆိုရင်ဒါကမှားတယ်မှန်တယ်ဆိုတာသိရင်အဲ့ဒီအာယုံကိုလက်ခံတာပိတ်ပစ်လိုက်တယ်ဒါမကောင်းဘူးအဝင်မခံဘူးအဲ့ဆိုရင်အထဲမှာမလျှောက်ဘူးပေါ့အခုကမဟုတ်ဘူးဒီဝင်ကြီးကအလုပ်လုပ်တာအသုံးမကျရင်ဘာဖြစ်လဲဟာဘယ်သူဝင်ဝင်ကောင်းတာဝင်လဲကောင်းမှန်းမသိဘူးမကောင်းတာဝင်လဲမကောင်းမှန်းမသိဘူးဘာဖြစ်လို့လဲဆက်သိမ်းယူပြီးတော့လွှတ်ထားလိုက်တာလေအဲ့ဆိုဘာဖြစ်လဲအထဲမှာရှောက်ရင်လောဘဖြစ်ရင်နောက်ထပ်ဘဝတစ်ခုထပ်လာမှာဟုတ်ပြီလားအဲ့ဒါကပြပရန်ကိုကာကွယ်မဲ့ဝင်ကြီးအုပ်စုဘယ်နှယောက်ခုနှစ်ယောက်ဒါဆိုရင်ပြည်တွင်းမှာရှုံမရဲကာကွယ်မရဲကြည့်မယ်ယုတ်နံအိန္ဒြေအဲ့မှာဇီဝိတဇီဝိတကရူပဇီဝိနေရိယကတ္တတာသရူပနံဆိုရက်စကားတိုင်းယုတ်ဇီဝိတနံဇီဝိတအဲ့ဒီ9ယောက်ကအသက်မရှင်ပဲနဲ့နေလို့မရဘူးသူတို့အသက်ရှင်နေမှသူများကိုကာကွယ်ပေးမှာပေါ့ဟုတ်တယ်မလားလာခမင်းများပေးမှာအလုံးလုံးမှာပေါ့တော့တော့မပြောနဲ့ဗျလခနဲ့နဲ့ရလဲအလုတ်လုတ်ချင်တဲ့ပုံကလုံးမှာပဲလခမြမြရလို့ဝင်ကြီးလောရတယ်တမတလောရတယ်ဆိုအဆင်မပြေဘူးလေလုတ်ချင်တဲ့စိတ်နဲ့သွားလုံးမှာအဲ့ဒီနိုင်ငံတိုးတက်မှာပေါ့အခုကရချင်တဲ့စိတ်နဲ့သွားလို့တော့မရရင်မလုတ်ဘူးဆိုတဲ့သဘောမျိုးတက်ရောက်နေတယ်ဟုတ်တယ်မလားအခုဇီဝိတာသူတို့အသက်ရှင်တယ်ဘူးလဲပေးရတယ်အဲ့ဒါလခပေးတာနဲ့တူတူပဲလေမပေးဘာဖြစ်မလဲမလုတ်ဘောအဲ့ဆိုမျက်စိကအသက်သေသွားရင်အလုတ်လုတ်သေးလားမလုတ်ဘူးဒါကြောင့်မို့ဆက်ခုမှဦးဇင်ရနံပါတ်2အနေနဲ့ဇီဝိတာထပ်ပေးထားတယ်။ပြီးရင်နံပါတ်3အနေနဲ့အာဝီနီဘောကမတိဝဲထားလိုက်။အာဝီနီဘောကဆိုဒီမှာအလုံးဒီဒီဖြစ်လို့ရလား။ဦးဇင်မျက်လုံးနဲ့သွားပါပြီ။ပြရတာကိုမျက်လုံးကိုစမ်းကြည့်မရှိဘူးလား။ရှိတယ်။ဒါပေမဲ့အဲ့ဒါရှင်သန်လို့ရအောင်ပါထက်ထားတယ်။ဇီဝိတာအလခပေးတာနဲ့တူတူပဲ။အဲ့ဒါမှသူအလုံးလုံးမှာပေါ့။လခမရှိရင်လဆောင်းမှလေမကြည့်တဲ့တော့ကြည့်မှာပေါ့။အဲ့ဒါကြောင့်လခပေးထားတဲ့အတွက်သူအလုံးကိုသူလုံနေတယ်။ဟုတ်ပြီလား။အဲ့ဆိုရင်ယုတ်နံကိုထိမ့်ချုံမဲ့အိန္ဒြေသမုတ်လခကဇီဝိတဒါဆိုရင်အလုတ်လုတ်တော့မယ်ကြည့်မယ်နိုင်အိန္ဒြေအဲ့ဒါအထက်ကဝင်ရှုပ်ပြီးရှုပ်နေရှုပ်မယ်သိရင်မရှုပ်ဘူးမသိရင်ရှုပ်မယ်ဒါထုံးစံပဲလေအခုဦးစင်းတို့ပြပရန်ကိုတော့ကောက်ွယ်သွားပြီနော်ကိစ္စမရှိဘူးပြောပြတာကွယ်မကွယ်တော့မသိဘူးပေါ့ပြပရန်ကောက်ွယ်တယ်ပြီးတွင်မှရှုပ်မယ်အဲ့ဒါပြီးထဲကြီးပြည်တွင်းမှာရှိတဲ့ပြည်သူတွေရဲ့ရန်တွေကိုကာကွယ်ပေးဖို့ရယ်ပြီးတော့ကောင်းတာကိုဖွံ့ဖြိုးအောင်လုပ်ပေးဖို့ရယ်ကဘယ်သူပြည်ထရေးပြည်ထရေးဆိုတာကရဲနဲ့တူတယ်ပြည်ပညာကာကွယ်မှာကစစ်တပ်နဲ့တူတယ်နိုင်ငံတကာဆောက်တဲ့ပုံစံနဲ့ဥစဉ်လို့ပြောတာဒါဆိုစစ်တပ်ကပြည်တွင်းမှာမှရှုပ်ပြီးဆိုရင်သွားပြီကြည့်လိုက်လေမျက်စိကဒါမြင်ချင်းမြင်လို့ရလားမမြင်မနဲ့အထဲမှာဥစဉ်မြင်ရလားဘိုင်ထဲမှာမြင်ရလားမမြင်ရပါမျက်စိနဲ့ကြည့်ပြီးတော့ထုတ်ပေါက်ကြည့်ပါလားဦးပေါက်ပြီးသေသွားမှာပေါ့အသူလောက်ကိုသူလောက်အဲ့ဒါဝင်ရှုပ်တဲ့အတွက်ဘာဖြစ်လဲရှုပ်ကုန်တာအဲ့အိန္ဒြေပစ္စည်းတခုတည်းနဲ့နိုင်ငံတခုတိဆောက်လို့ရတယ်ဗျဒါ view ကတခုပဲဒါကြောင့်ဖေယားကအရင်ခင်မိတယ်မရှုပ်နဲ့တဲ့သူကရှင်းရှင်းနေဒါမဲ့ရှင်းရှင်းနေဆိုအလုံးမလုံးပဲမနေရဘူးအလုံးလုံးရင်ပါလဲအိန္ဒြေအညအစိုးရပြီးလုပ်တယ်ပြည်ပရန်ကိုကာကွယ်တယ်ပြည်တွင်းမှာမရှုပ်ဘူးပြည်တွင်းမှာရှိတာပါလဲမနေတွေစိတ်မရှိဘူးလားဦးစင်တို့လက်မှာတော့ရှာလို့မရဘူးမျက်စိမှာရှာလို့မတွေ့ဘူးဘယ်မှာပဲရှိရလဲအတွင်းမှာပြီးတော့တတ်တယ်တွေတတ်တယ်ယုံကြည်မှုအဲ့ဒါလည်းဘယ်မှာပဲလဲအထက်မှာပြီးတော့ဝီရိယကြိုးစားအထုံမှုဘယ်မှာလဲတတိတမာတိပညာအဲ့ဒါဘယ်မှာလဲအထက်မှာအဲ့ဒါပြီးသေးကလောကမှာ
အပြင်ကဝင်ရှုပ်တော့ဦးဇင်းတို့မှာတတ္တဝရိယတတိတမာတိပညာကမဟုတ်တာရင်အကုန်ရှောက်လို့ကုန်ရောတကယ်ကတတ္တဝရိယတတိတမာတိပညာကကောင်းတာပဲလောက်တာပါသူ့လောက်ကပါလဲပြီးသေးရေးမှာကောင်းတာကိုပဲလောက်ချင်တာဒါပေမဲ့အပြင်မှာအောက်ဆိုးတဲ့စစ်တပ်ကဝင်ရှုပ်တဲ့အတွက်ရဲတွေပါပျက်စီးတယ်အခုရဲနဲ့တူတယ်လေ ရဲဆိုတာငင်းချင်ရေးကိုလုတ်ပေးရမယ်လူငင်းချင်လုတ်တာနှစ်မျိုးရှိတယ်အပြင်မှာဆိုရင်စစ်တပ်အတွင်းမှာဆိုရင်ရဲရဲမရှိလို့မရဘူးရဲဆိုတဲ့ပါလေပြည်သူတွေရဲ့ကောင်းကျိုးကိုရွေးဆောင်မဲ့သူစိုးကျိုးကိုကာကွယ်မဲ့သူအထက်ရောက်မှလို့ဦးဇင်းတို့ရှင်းရခက်တာမို့လို့အပြင်မှာစစ်တပ်ချပေးတာမျက်စိနားနှာခေါင်းရှာကိုယောက်ျားမိန်းမအပြင်မှာချပေးတာအတွင်းကိုအဝင်မခံဘူး ဘာကြောင့်လဲရှုံးမှာဆိုလို့ဒါကြောင့်သူဖွဲ့စည်းတာကြည့်လိုက်ထဲထွက်လိုက်တာနဲ့မနာစိတ်အဲ့ဒီစိတ်ကအထဲမှာဝင်ရှုပ်ရင်သူလဲရှုပ်တယ်ဒါကြောင့်ကုသိုလ်စိတ်အကုသိုလ်စိတ်ရှိတယ်အပြင်မှာအောက်ဆိုးနေတဲ့စစ်တပ်ကမဟုတ်တာတွင်းနိုင်ရင်အထဲမှာမဖြစ်မလဲအကုသိုလ်စိတ်ဖြစ်မယ်ငြင်းချမ်းမှုမရှိတော့ဘူးအတွင်းမှာအရှုံးမခံခြင်းအပြင်မှာအောက်ဆိုးနေတဲ့ မျက်စိနားနှာခေါင်းရှာကိုယ်ဆိုတဲ့စစ်တပ်ကကောင်းတာကိုပဲတွင်းမကောင်းတာမတွင်းနဲ့ဘာပဲတွင်းတွင်းလူတွင်းလည်းပဲကောင်းတာတွင်းစောင့်ဆိုင်တွင်းလည်းပဲကောင်းတာတွင်းဒါဆိုသူတို့ပညာတတ်မှရမှာပေါ့ဒါကကောင်းတဲ့ဆိုတော့ဦးဇင်းတို့မျက်စိအမြင်နဲ့ကြည့်သိမှရမှာပေါ့ဒါဆိုရင်ပျော်ပြီးသားမြင်ုံနဲ့မလုံးလောက်ဘူးမြင်သိအဲ့ဒီမှာအသိထည့်ရင်ပို့ပြီးတော့အစင်းမြင်တယ် ဟုတ်ပြီလားဒါဆိုရင်မြင်သိဆိုတာဟိုတွင်းလိုက်မဲ့ရုပ်တွေဦးဇင်းတို့ကစစ်ဆေးတာပဲကံကောင်းထောင်မှလို့ဝန်ကြီးဖြစ်လာတယ်ဘာမှမသိဆိုရင်တွင်းတယ်မတွင်းနဲ့မသိအဲ့ဆိုဘယ်မှာရှုပ်မှာလဲပြီးသေးမှာရှုပ်မယ်ကြည့်လိုက်မနေတူတွေပျက်စီးတယ်စိတ်ဓာတ်တွေပျက်စီးကောင်းတာဘယ်သူတွေဆုံးရှုံးလဲဆိုရင်အထက်မှရှိနေတဲ့ပြည်သူတွေဆုံးရှုံးနေပြအာယုံကဝင်ပြီးထွက်သွားတာယူပြီးထွက်သွားတ
ပါဆိုတော့ဘယ်ကဝင်လာလဲပြီးပါဟောင်းဝင်လာတာဒါကြောင့်အာယုံတွေဆိုတာကပြီးပါအဲ့ဒီအာယုံကိုထက်လိုက်တဲ့အတွက်ပျက်စီးတာကစိတ်ဓာတ်ဒါမှမဟုတ်အဲ့ဂျုတ်တွေကထက်မှနေလားဖြက်စီးခဲ့တာလို့ထွက်သွားတာမနေဘူးအဲ့ဒါကြောင့်ပြည်တွင်းရန်ကိုကာကွယ်ရမှာမဟုတ်ဘူးပြီးပါရန်ကိုအသိနဲ့ကာကွယ်ရမှာအဲ့ဒါဝန်ကြီးတွေရဲ့အလုပ်ပဲ ဒါစဉ်းစားပေါ့နေဇာယီရဝန်ကြီးပဲဖြစ်ဘာဝန်ကြီးပဲဖြစ်ဖြစ်အခုအကုန်လုံးကပြီးသေးရေးဝန်ကြီးလည်းပဲစစ်တမ်းဒါမလုတ်သင့်ဘူးဒီမှာကြည့်လိုက်ဒါကြောင့်အာလုံးကိုသိစေချင်တယ်ဗျဒီလူတွေသာဒါကိုသိရင်ဒါမျိုးမလုတ်တော့ဘူးဟေတုသတ္တိရဲ့သဘာဝသိရင်အပယ်ကျမယ်ဆိုတာသိတဲ့အတွက်မလုတ်ဘူးသူတို့ကကုသိုလ်လုံးရင်လုံးမယ်ဆိုတဲ့အသိရှိလို့ပျော်ပီးသားဝိပါကမှာလောက်တာကြိုးပြီ
sini bermana yang dah lihat mulu, di sana biar apa? Usin ada English sini, cik siapa mulu? Muat orang ni dia. Atau macam ni luar itu, kan tak? Cik lari, mesti kan minta ada, ada naga cakap ada. Aisy sekarang biar apa? Senarai bodoh aja, me. Tu dah kan? Yang dah ipi biro. Tak ajar jahat cima, amik yang kere. Tu dah kau yang biar ini, lama nama kena. Papi lulus sura, tu ambil na wara kuwe de lu. Macam kau dah kuwe de, kau nak biar ini macam ni bu, kau nak duit ini macam ni bu. Tapi me tu ya ta, nausau niye go jalan de cima, sekarang jauh de, piang ne tua de. Tapi tu abjad de, mesti si bi me macam ni tak kebu de, na si bi me macam tak kebu de, le si bi me macam tak kebu, se si bi me matui tak kebu de. Arah sih sendi de, mesti na nak kau syak usra. Lautan mah, bahagian lautan itu, asli membiak hello, asli sebi, sebi dalam mesir ada minta deh, nala cakap deh, lala kena deh, sila tu dah deh cima, farawa mesir aku deh. Di dalam mah, pinjat deh luar, jauh biro, ojo deh cima, usin orang nengah mah, jadi nama sila orang mahu biro, pemahu biro, tanya mu, mesir ada si, nala si, lala si. Sekarang lah si dia cemah, jadi nasi yang kebama, teh songyang, lolo, jare.
Pipa yang go usen lo kaku yang mizu arah biora. Aku pipa yang ga atema usen lo tiu muzi pi ni bili mandi muzi ni. Mandi tu mandi dah ya bayar ni dah seni muzi tu bayar ni jalan. Yang go muzi mana tuaji lah, pan muzi ni bili. Si si ni ye, dulu orang la bi, dulu ni tu lah, dulu mana tuaji ni ya, si de, kuku ni tu kuku mana ni ya, masih bu, arah be. Tua wenara, kuat tua mah, kuci menendri, kuat biasa dah. Eh, sejak biasa tuan yang pinjau, melayar aku, ayong aku wenabi tua tua mah. Jangan mah betul, pido net dulu dek, mana sejui biasa kau dah. Aku biasa bili, aku dengan aku tu banyak pemian itu tu je boh. Ah, atun jengu makakue dek bi. Abi yang ulah makau, tuh makau syogombi. Lepas saya mungkin dahana tu dek pilih. Ah, bayi mengu mesti rabu. Macam apa dek yari? Uzen lo cahani yabi. Pemah syogbi dek. Pih tuh mah syogbi. Alah, menendri biasi dabe. Aku duri mianara. Abi yang ulah makau aduk. Pido. Sejari biasi dek bi. Ba pilih. Syogbi ba. Yoga mianara. Tanya si sebi tuh ba. Empor ispor so siam la. Twin do twin de, jangan aku main soal mewah melau ne, singgung ni aduh soal tuabi, Australia ni aduh soal tangja la jabi, macam apa? Pemain yang twin ni PC dalam tu a, declare lewat, bah PC go jure, a PC a, balai surau, jauh jauh a, macam la, biru macam si de, lude PC macam surau, kuki, sejak PC macam surau, usen wal, mie, jah, nan, sah, tine, tibi do twin a. Kuna biar esa, mina kau yang esa lo, maya bu, tidak de, tu cuma lari bisi ya, luar tizi de, pergi bisi ale, kenapa pergi bisu ini, cuma pida, mian ale, uzen kuah, kedua lah, raja esa dah tuin ale be, tidak luar tuin ma, tak sen pergi buih jida sen, apa yang iji zom eh, ay wangji, kuna bah iji zom, tu, zibida kore, laka pide. Tapi dulu awak menitab busun no, ni ada. Aku cila menindui. Menindui biasa ni, tak dah mesti bu. Huri am mesti bu, tadi mesti bu, temali mesti bu, pinya mesti bu. Tapi biasa ni. Tapi yang ini dah menindui. Si, si kau si dah ni balai. Tak dah huri am, tadi temali pinya. Penelon tak boleh. Eri ngalang wajah borah, mahabu. Aku tu si dah luma, mahabu. Eri aku bunga malu leh tu me. Busura. Tidak ada yang ber. Tapi buat aku tidak ni ama, ah, kau ni luri aku bulu korai. Aku tidak buat yang mesurah, usah no tidak ramal. Kini dah sura jandu aku tidak ni ama, kini dah mana mending bahan kau tidak maru. Mesti uli, mana mah kini dah mesti ura tu, si dia biar. Lepas doa dah moha di, usah no ye kini dah. Lepas doa dah moha, baca biar arah mana aja, arah mana apa. Jika ayunu, usun awak mati benar, lekan lagi dia cemah, cemah, lupa doa doa moha, si dia doa, usun awak si makan doa, eh makan doa usun awak mati bu, mati doa, tada biasa dia, huria biasa dia, tanya bermaha doa usun biok he dia, kuriya kau cang usun biok dia, tiba tiba cemah apa, korang mana, kuriya kau biok usun biok si ayi dia, terus bahbi he dia suruh usun awak mati dia doa, kuka si kong dia, kuriya kau bahbi dia suruh, biasa mui, mesti yang dia mana. Kau ni tiaw lah, kau mana punya? Tiaw kau apa biar? Tama, siapa? Tiga ni, tahu ye? Mau doa biar dulu, jadi saya cibi bano. Aku orang biasa sih kau nanti. Asal, erah jantung mana mesti, mesti mana mesti. Usen lo tada dia, mana lo? Mana lo apa biar? Tada jantung ber cibi do, tapi naya mesti aku tapi biar dia. Aku kudo lo dari, kudo lo kau ni si. Kudu kau jauh cintu kudu lo dah mahal bu, tapi kudu kau jauh memetin lo kudu dua lo dah, kan ayah la le, si dah beri, era tada luai dekora, si luai ye tada luai dah beri, tada luai dah balai, uria le beri, tada luai akang de, tapi uria luai tadi mesir aku no, tadi yang melaroh tadi melayan, ama mati dah aku, ama mati ye, tamadi mesir dek, pinya si dia. Era beria, nanya mau pinu yang jenguk kakuwa mau, pibai yang go kakuwa. Mungkin orang jigo
ထားပေးပါအခုဦးဇင်းတို့ခန္ဓာထဲမှာအုပ်စုတဲ့နိုင်တွေ6ပါဘာလဲမနာဆိုရယ်စိတ်တဏ္ဍဝိရိယတတိသမာဓိပညာအဲ့ဒါကစိတ်တွေသိပဲအဲ့ဒါကိုဘုံ၅ပါးလို့မှတ်ကြည့်အဲ့ဘုံ၅ပါးဘာကြောင့်ပေါ့ဆိုရင်မနာမှာကောင်းတဲ့စိတ်ကြောင့်ဒါနဲ့ကြာတော့ဆိုမဟုတ်ဘူးဗျာအကျိုးကျေးဇူးများလာရင်အဲ့ဒီနိုင်ငံမှာ invest လုပ်ခြင်းတဲ့လူတွေအများကြီးပဲပမာနိုင်ငံဘာမှာဒီမိုကရေစီးနေတော့ရှိသေးတယ်အဲ့ဒါတော့မှာပါလဲအခု Pinya pisa na ilame nota invest lo mela. Lokodra pinya toma chila anenya da nyata meeting dure. Pinya pisa na de poko diya wa maya puri hago ya chine se shide. Pajao le kunenga ma pisa ni bile. Asuro kunenga ma tuime pisi di kunenga ma ma shide pisi be piame. Shine de pisi tuinsi am lobu. Pajilo le shine bidam lo uzi no nenga singa bum hobu. ပမာဏကစစီအကုန်ပြည့်ရှိတယ်စားစရာအပြည့်ရှိတယ်ဒါပေမဲ့အပြင်ကသွင်းတာကြီးပဲထုတ်ပြရမှာသွင်းရမှာမဟုတ်ဘူးအခုကြည့်လိုက်ပညာပြည့်လာရင် invest လုပ်မှာပါလေအနေညာတညာတမိတင်တွေအနေညာတညာတမိတင်တွေကယူယူတွေ့လိုက်တခါမှမရဖူးတာကိုရအောင်လုပ်မယ်ဆိုတဲ့အသည့်ဘာကြောင့်ပေါ်လာဆိုရင်ပညာဆိုတဲ့နှစ်ဘက်6ကြောင့်အဘို ထွက်လာတဲ့လောကုတ္တရာပညာ၃ပါး။ဒါဆိုပညာမတက်တဲ့ပုဂ္ဂိုလ်နေလို့တော့သွားပြီ။ပြည်တွင်းမှာအကုန်ဖြည့်စီးပြီးတော့သွားမှာပဲ။ဒီတိုင်းပဲဦးဇင်းတို့ခန္ဓာလိုက်ဒီတိုင်းပဲ။မကောင်းတဲ့စိတ်တွေမွေးလာပြီဆိုရင်ဒီခန္ဓာကိုဖြည့်စီးတာနဲ့တူတူပဲ။ခန္ဓာသိရင်သိသွားမယ်၊ကြည့်ရင်ကြည့်လာမယ်၊ကြည့်ရင်စင်ဖြစ်မှာပေါ့။သိရင်တွေးကြည့်လေ။ဒါကိုဖြည့်ခြင်းလို့ဦးဇင်းတို
ဘုရားတော်ဦးဦးဇင်းတို့ခန္ဓာကိုယ်ဘုသူ့တော်ဘောကြမှာဘုသူ့မှာတော်ဘောမကြဘူးအဲ့ဒါကြောင့်ဘူငါဘာကိုဦးဇင်းတို့ပေါ်အောင်ဆိုရင်မနာမှာကောင်းတဲ့စိတ်ကိုမွေးပေးရတယ်အဲ့ဆိုရင်တန်တာဝရိယတတိသမာဓိပညာပေါ်တယ်ပညာပေါ်ပြီးဆိုရင်ဘာလာဆိုရင်သူကမရဘူးတာကိုရချင်တာလေအဲ့ဒါကသောတာပတ္တိမေသောတာပတ္တိမေဦးဇင်းတို့တသက်မပြောနဲ့တန်တာမရဘူးသေးဘူးဘာဖြစ်လို့မရဘူးလားဆိုရင်လ
ဘယ်နဘက်ပြောလိုက်တာလဲနဘက်ကြည့်လိုက်ဘယ်နှလုံးလဲဘယ်နဘက်ပြောလိုက်နဘက်တိတိကိုမရှိဘူးတိမရှိတဲ့အတွက်ယုံကြည်မှုမရှိဘူးယုံကြည်မှုမရှိရင်မကြိုးစားဘူးတတိမထားဘူးငြင်းငြင်းစိမ့်စိမ့်မလုပ်ဘူးဟုတ်ပြီလားအဲ့ဒါကြောင့်ဥစဉ်တော်ကမရဖူးတာမရတာမဆန်းဘူးလူချင်းစိတ်မရှိလို့ဆိုတာနံပါတ်1မရှိလို့ပါတဲ့ဟုတ်ပြီလားအဲ့ဆိုတော့တခါမှမရဖူးသေးတဲ့သောတာပတ္တိမဲလေးကိုလူချင်းစိတ်ပေါက်လာတာဟာနံပါတ်6ရှိမှာအဲ့ဆိုရင်စိတ်ကောင်းပြည်လာပြီးတော့အလောက်ကောင်းတွေကိုယုံကြည်မှုနဲ့စူးစမ်းပြီးလှုပ်တဲ့အခါမှာတတိလေးထားပြီးစိတ်စိတ်မမတ်လို့ရင်ဘာပေါ်လာလဲပညာပေါ်ရင်ဩဒီပညာမျိုးငါမှရှိနေတယ်တခြားပညာမျိုးမရှိသေးဘူးဆိုရင်ဘာလုပ်မလဲလိုချင်လာတာပေါ့ငါကတော့မသိနိုင်ဘူးဆိုရင်တက္ကသိုလ်တွေကိုပြည်တွင်းမှာဖွင့်ခွင့်ပေးမှာပေါ့အခုကတက္ကသိုလ်ကိုပြောတော့ပါဦးပြောနေပြောစင်အဲ့ဒါဝန်ကြီးတွေလွှဲတာပြောတာအခုကြည့်လိုက်ဦးစင်ကခန္ဓာထဲမှာရှိတဲ့ဝန်ကြီးကတကယ်ကတယောက်နံပါတ်1အဲ့ဒီနံပါတ်1ကတော်ရင်နောက်ထပ်ဝင်ကြီးတွေပြောလာတာကသတ္တာဝိရိယသတိသမာဓိပညာပညာဝင်ကြီးစွန့်သွားပြီဆိုရင်ပညာရဲ့ဝင်ကြီးကအရေးကြီးတယ်ဗျမရဖူးသေးတဲ့ပညာကိုဥစဉ်တို့သင်ခွင့်ရတယ်အဲ့ဒါကြောင့်ဥစဉ်တို့ဗမာနိုင်ငံမှာပညာကောင်းကောင်းမရလို့နိုင်ငံခြားမှာသွားသင်ကြတာလေမရှိလို့အဲ့ဆိုပညာရဲ့ဝင်ကြီးမကောင်းလို့ပေါ့ဗျာပြောင်းပြောရင်ပညာရဲ့ဝင်ကြီးလည်းပြောမှာပေါ့အပြင်ကဝင်ရှုပ်နေလို့ဆိုပြီးတော့အဲ့ဆိုဘာကြမ်းသေးဘာမှမကြမ်းတော့ဘူးအခုမရသေးတဲ့ပညာကိုရစေတာကသိလို့ပါအခုကြည့်လိုက်နောက်ထပ်တစ်ခုအင်ဂျင်ဒရီအဲ့ဒါကသောတာပတ္တိဖွာနေပြီးတော့အနာအမအရတ္တမေတိမဲလေးပါဖိုလေးပါကိုမမေ့နဲ့သောတာပတ္တိမေပထမဆုံးပြီးရင်ဘာကြမ်းလဲဆိုရင်သောတာပတ္တိဖို့တက္ကရာဂမိမေတက္ကရာဂမိဖို့အနာဂါမိမေအနာဂါမိဖို့အရတ္တမေအရတ္တဖို့အဲ့ဆိုရင်အရတ္တမတိယူလိုက်မယ်ဆိုရင်ဘယ်လောက်ကျန်3မဲ့ဘယ်နှဖို့
Tongpo. Arabale, Enjindri, to see Dwabi, Shapu Dwabi. Mayadi Dango, Lujin and Sine, Loaded Duet, Shadwara Ara, and Nenyada, Nyada, Midendri. As when to Yahu Bidwan Bale, Enjindri. Being Losea, Lodore Saint Enyada, window as when Arata Po Hore. Edi Pinya Musinoma Kuti, Machidebu. Machida Massamuli. Say Congo, Tatel no Kuti, Matadebu. Matadi, Logone, a Kuti, Theatri, Laoma, Mahobu. That's why Google also need the Indunet Badabiro, Mana, say Congo, Ta. Ara, Wonji, Kanda, Mamazine. A Binga, the Loyal Lonely, a Tema, the Loyal A Binga, a Mampin, a Tema, a Mampin. That's why a tega yimichi boo yet. Baba yale, a binga yijide. Tanyo, mean tap bazi, cha tap bazi. Mean thin dawbe, mean ba, cha thin dawbe, chaba. Satin dawbe, saba, toa thin den yabe, toaba. As when say got mere and shimbido, lansan yamuru, toa de nema, etti yamchit. Matuaje, melochine hawo, toa de, lodeso, etti me pye. Mayarabu. As so ye, a twin ma, she there won't jigo jime so ye, Penabalas and Lavi, Penabala Palo. Take a shidaga, chauba. A chauba ma, pinya ye won't jiga a yen, tore to anota won't ji, thomba taduro, Penaba. As a won't jim, Penabashi dollar. Penabashi nebile. Shimaga, Shebaba, Zuda the whom a minute. Mamina Lee Mide, Mide, Mana Ochoda, Mamandi Boo. Hormala, say one jiga, could eat Mamandi Boo. Yoma bought a young woman may be the other. One jiga, yet jaggedly, said Rodaba Biodolo, to a lean seam, Buddha Dao. Ah, my young boy, yet out the hooty moon be the wood. How deadly, bye. Ah, they were not so dead, eh? Kappa Lara. A hoot was in the state we got, could eat Mamandi Boo, Babilule. Man say net, Maloka de lo, a kuti, moon eater. You don't mean that, no? Hobila, Ara, Penabashi Gile Hobega, Joe Wonji ga Honaba. Joe Wonji will laugh happy maga. Pido, Eddie, Joe Wonji do it, Kamuja, not tell Wonji do it, do laga. Chauba, be I want you to Kamu do laga. As a pony, as a gentle baby, Monjiga, Chila. Who's in the war? Babe Bibio, Monji Kongi, Chanta Muguro, Shapu Tadabia. As we, Duka, Monji Sui, Doka, Jode. Ara, Tidai, Horamala, Monji Kongi, Pioshuare, Dominanda. Monji Magoni, Say Duare, Dominanda. Loma Domiae, Ubega Tala. Oh, Babine, are you? Can someone a better day? When a ballet? Ma Babia. That's when Betupuma Moody does me. Ye Gizoma, sit there. Sit on a dura ballet. A bee. Me ja nansa ti. Pido, Dogja, may my so that Eddie Wonji, Conaba, Atomacha, Darnet, a tema, say that we, PSC, that we, Doka do yonder. Five women, Dora and Peter. อะไรเอ็นรีเว็บเนี่ยอ่ะสมมุติไอ้เอ็นรีเนี่ยในบ้านเราไม่ยากบุ๊บเนี่ยอ่ะสมมุติบ้านเอ็นรีเนี่ยตัวมันเลยสมมุติอ่ะเบี้ยมาชีนี่เนี่ยสิทธิ์จะกูอ่ะกองตรงผิวเปลี่ยนอะไรมีจ้าเนี่ยสาธิยาวจ้าไม่มาอะไรมีเนี่ยมีเดี๋ยวรู้มาเอาไว้มาแข่งบุ๊บจ้าเนี่ยจ้าเลยจ้าเลยรู้มาเอาไว้มาแข่งบุ๊บเอาไว้มาแข่งเนี่ยด้วยมันเอ็นรีขอได้สิกะมันว่าเลยมันว่าบ้าเลยตาดา ตะดิตมะดิปัญญาถ้าแม้ปัญญาไม่วงจีก็ค่ายองเนี่ยฉะชิ้นตุ๊ดเตมุไม่ใช่ได้ผู้อึดจุญญามาอะส่วนบาละว่าแหละไอ้ปัญญาโหอัตถะแท้จุษาอะไรจุษาไปผิดล่ะแหละตอตาปัตติเมยะแหละอะส่วนดิเป็ดมาตุภาจีละตุเคยมุเรตมะเนตมะนะเดนดุเรไม่ผิดเลยบาจอกแหละก้องลงเข้าได้มั้ยล่ะปี้เห็นเบทียองไหนแล้วส่วนเองอะระแต่โพธิช่องไหนเนี่ย
ဒါဆိုဥစဉ်တို့ခန္ဓာမှာပညာရေးဝင်ကြီးကိုရအောင်ခံပါပညာဝင်ကြီးခံလို့ဆိုတော့စိတ်ကောင်းရှိဒါကြောင့်ဥစဉ်တို့အရင်ကပြောခဲ့တဲ့အတိုင်းလောကိုဦးစားပေးပါအီမိုရှင်နယ်ခေါ်တဲ့ခံစားမှုကိုဦးစားမပေးပါနဲ့ခံစားမှုဦးစားပြီးကိုယ်ဖြစ်ချင်တာလေဖြစ်တင်တာကိုကိုမတွေးဘူးမတွေးရင်ဘာဖြစ်လဲမထဲတင်တာကိုထမိတော့စိတ်ဓာတ်တွေအကုန်ပျက်စီးတဲ့အတွက် ဒုက္ခတွေရောက်ဒေါသတွေဖြစ်ရတာဒါဆိုအင်တွေဆိုတာဘဝတစ်ခုလည်းဟုတ်တယ်နိုင်ငံတစ်ခုလည်းဟုတ်တယ်ဒါဆိုဥစဉ်တို့အဲ့အင်တွေအားလုံးရှိမြေဘူးလားယောက်ျားမှာဘယ်နှခုရှိမလဲကြည့်လိုက်အခုနောက်ထပ်5ပါးပေါင်းလိုက်မလားခုနကမလဲပါပေါင်းလိုက်တော့ဝင်ကြီးက23နဲ့2ပါးယောက်ျားတယောက်မှာဝင်ကြီးဘယ်နှယောက်23တင်းတော့လောဘမရှိနဲ့နော်အမျိုးသမီးမှာ 27မြို့သားမှာ28နိုင်ငံတစ်ခုကိုအုပ်ချုပ်ဖို့ဆိုရင်ဝန်ကြီးများရေမလိုဘူးဘယ်နှပါရှိနေကွာ90နဲ့အမလီစိတ်ပူစရာကောင်းလိုက်တာအမေရိကန်မှာတော့အဲ့ဒါမများဘူးအမေရိကန်နိုင်ငံအကျယ်ကြီးဒါကြောင့်မို့ဘလောက်ပဲခန္ဓာကိုယ်ကြီးကြီးပြ ဟုတ်လားမလားဝန်ကြီးကများစရာမလိုဘူးအဲနင်းပိမ့်မင်းလေးဝန်ကြီးနည်းနည်းပဲထားမဆိုင်ဘူးလေဟုတ်လားမလားနင်းကဝါတယ်ဝန်ကြီးပို့ထားမရှိဘူးလေတူတူပဲဘယ်နှပါပဲရှိရလဲ27တပါးရှိနိုင်တာရှိနေတာပြောတာမဟုတ်ဘူးတန်တာဝရိယတတိသမာဓိပညာသောတာပတ္တိမေဇာတဲ့သုံးပါးကိုဖြုတ်ချလိုက်အဲ့ဒါကရှိနေတာလား ဖြုတ်ချလိုက်ဘယ်နှပါထပ်ဖြုတ်တာလဲတတဝရိယတတိသမာဓိပညာပြင်အနေညာတညာတာအင်ဂျင်အညာတာဝေဘယ်နှပါထပ်ဖြုတ်10ပါးအဲ့ဒီဝန်ကြီး10ပါးကစိတ်ကောင်းရှိမှရှိတာစိတ်ကောင်းမရှိရင်မရှိဘူးအဲ့ဆိုရင်23မှာထပ်ဖြုတ်10ဖြုတ်တော့နည်းနည်းလားအများကြီးမလိုဘူး အဲ့ဆိုရင်ကြည့်လိုက်မယ်သူကဒုက္ခသောမနတဒုမနတဥပ္ပခဝေဒနာ၅ပါးရှိတယ်အဲ့ဒီမှာဝန်ကြီးထားမှားတဲ့အတွက်ဒုက္ခနဲ့ဒုမနတလူတွေမွဲပြီးတော့အေးတာပဲအေးတာပဲဆိုတာအဲ့လိုဖြစ်နေပါလေဒေါမနတဥပ္ပခတောင်မထားနိုင်ဘူးဒါဆိုရင်ဥစ္စေတို့ခန္ဓာမှာမရှိမဖြစ်ဝန်ကြီးကတော့မနေတွင်ပဲသူစိတ်ကောင်းထားရင်ကောင်းကောင်းမြင်တတ်လာတယ်ဒါကြောင့်မို့အတွေ့အကြုံရှာရတယ် ဘုရားရဲ့ဓမ္မကိုရှာဖွေတဲ့နေရာမှာအတွေ့အကြုံကောင်းလာရင်သူကအတိရှိလာတယ်ဒါဆိုရင်မြင်အတိကြားအတိမြင်တိမဟုတ်ဘူးနော်မြင်အတိကြားအတိနာတိစသည်ထီအတိဟုတ်တယ်မလားအဲ့ဒီမှာအတိအတိပါလာတဲ့အတွက်အထက်မှာရှိတဲ့ဝန်ကြီးကအေးအေးဆေးဆေးပဲမနေတွေကကောင်းတာဖြစ်ရင် သာဒဝရိယတတိသမာဓိပညာအဲ့ဒီ၅ပါးတို့လာတယ်နောက်ထပ်၃ပါးကတော့တို့ဖို့တော်တော်ကြိုးစားယူရတယ်ပညာရေးဝန်ကြီးကပညာတကယ်တမ်းမှကိုရမှာပညာမတတ်ဘဲနဲ့ပမာဏနိုင်ငံမှာရတဲ့ပညာလေးရရုံနဲ့ကဘာဖြန့်ဖို့ဆိုတာမလွယ်ဘူးကဘာကအသိမပြည့်တဲ့ပညာရမှာအဲ့ဒီပညာရေးဝန်ကြီးကအားလုံးကိုချိတ်ဆက်လို့ရတာတက္ကသိုလ်တွေလာချိတ်ဆက်တဲ့ဆိုတာ အသုံးမကျတဲ့လူဘယ်သူချိတ်မှာတော့အခုစင်ကုန်းမှာတက္ကသိုလ်တော်တော်များများချိတ်ထားရှိတယ်ဦးဇင်းတက်နေတဲ့ကျောင်းဆိုရင်တက္ကသိုလ်ကမနေဘူးချိတ်ထားတာဒီကပြီးရင်ဟိုတက်လို့ရတယ်ဆိုတာပြောတာအခုဘုံမပြတက္ကသိုလ်မနေဘူးချိတ်ထားပါလာတဲ့စာရုံးတော့မင်းကအတူလားမသိဘူးဆိုတာအဲ့လိုဖြစ်နေပြီအဲ့ဒါပညာရေးဝန်ကြီးတကယ်လိုအပ်တယ်အဲ့ဒါမှချိတ်လို့ရတာချိတ်လို့ရတာသုံးခုအဲ့သုံးခုကချိတ်ဖို့
တယ်မင်းတရားထိုင်တာမှန်တယ်လေပညာရှိတာမှန်တယ်လေငါနဲ့ချက်လို့ရတဲ့ပညာမျိုးမင်းမမရှိသေးဘူးဆိုတော့တောတပတိမဲ့မပေါ်ဘူးတောတပတိမဲ့မပေါ်ရင်အထက်တမဲ့အထက်တဖို့ဆိုတာမမှန်းနဲ့နိဗ္ဗာန်ဆိုရင်ဝေးဒါကြောင့်မဝန်ကြီးကထတ်တတ်ဖို့လိုတယ်ဆိုတော့အဲ့ဒါပဲတရားထိုင်တာပဲလေမထိုင်တော့ဆိုတော့ထိုင်တာပဲဒါပေမဲ့ပညာရှင်ဝန်ကြီးပေါ်လာဆိုတော့မပေါ်ပေါ်တဲ့ချိန်ရှိတယ်ဒါပေမဲ့အဲ့ဒါခိုင်တာခံတာခိုင်လည်းမခိုင်ဘူးအဲ့ဆိုနောက်ထပ်ပညာကြီးချက်လို့ရသေးလား
ไม่ยากหรอกบุ๊บอ่ะเอาสิบัวกูพิจารณาจริงๆนะบุ๊บอุ้งนั่นขันนาจะทาร์เลยขันนามาโยชิเลยนันชิเลยอะไรโยนั่งกูเที่ยวบุ๊บส่วนเนี่ยเนี่ยลูระแม่เบี้ยโยนั่งอุ้งนั่นน็อตแท้ไม่รู้จริงบุ๊บเนี่ยแล้วน็อตแท้ไม่รู้จริงบุ๊บไอ้ไม่รู้จริงนะก็เนี่ยไม่ใช่ละรอบบ้านก็รู้จริงเลยฮอบบี้นะไอ้ส่วนเนี่ยกูลาบีอุ้งนั่นชีกันนี่เราเล่นเล่นเนี่ยอาหารสาระสิ่งที่อยู่ยาวได้ นารุบานิสัยดอกบลูจีนกองเลสว่าหูเอ็นดูเรียกพี่อะไรตาดาอูริยาตัดดิตมาดิปีนยามเมชีเด็ดลมยามหูแรงหูเมชาบานเด็ดเอริวงจีงอาบาปอ๋อเสกังจ้าอ๋อทาร์เด็ดเสกังทาร์เนี่ยมาเล็บเมียนจ้านันซาทีเนปเดบีกองดาเบตีเด็ดมากองดาหูที่เสียมันลูบูเด็ด ปีบ้ามาชินีดาลูกองเลชีเดดูโซเลชีเดเมื่อสิ่งก้าวหน้าเลยมีไหมสุดาเลยมีไหมประตูกุฏิมันมันตัวมุสลิมมีดีสองบาเบเดอะคุว่ามากองหน้าด้วยยังดอดาพีเดกองหน้าด้วยยังลบาพีเดกุฏิยามากะกองเดกุดูโกตัวยามาแล้วเนี่ยกองดามากองหน้าปีบ้านเนี่ยคุณเนี่ยบ้ามาไม่สั่งบุปีบ้ามาชินีดาโกตัวยามากะปีด้วยยังลบอุจิโนเมื่อสิ่งนั้นเนี่ยของอุจิโน ชอบเบลล์ไม่ยากเอร่ากูอุจิโนว่าต้องชาเลยแต่เนี่ยมีเนี่ยเนี่ยมาทากะจ้าเนี่ยจ้าเนี่ยมาทากะเตียบุเบลล์มาฮอบุมาเตียบุเบลล์ถ้ามีเนี่ยเนี่ยทากะจะอุดินชิมาเบลล์เนี่ยเนี่ยเนี่ยทากะทากะบีบีอาเอร่าเบลล์มาฮอบุเนาะเอสุยปีนี้วันจีไม่ใช่เดือดด้วยแต่ดาวูริยาตัดดิตมาดิไม่ใช่บุไม่ใช่เนาะเช่อริยาไม่ด้วยไม่ยากไหนบุไม่ยากไหนเนี่ยในบ้านสุรา เวจีถ้าส่วนในบางวันยังชามาละสิ่งก่อนยังชามาละถ้าเราวิบากับพี่บุตรชีกันเด็กคู่แต่จูบังโอยังสิไหมเข้าไปนะไอ้ส่วนอื่นๆดูเดี๋ยวจีเนปโกรุยาเอาชมุแมงกายาเมย์เข้าไปนะอะไรบาโคเอ็นดรียาตัดดีก่อนเลยถ้าอย่างอื่นๆที่อาทิตย์เดชเชมาต้องมาเสกุปยันจีเดชเชมาสิ่งก่อนลีเน เปลี่ยนเที่ยงช่วงไหนไม่สวยอะไรก้าวเดียววันจีก็เอาสูนี่เดียวแม่สาเรคมากูดูสิเนี่ยสาบิสวยป่าววันจีปอลาเลยสวยสิ่งก้าววันจีเอสวยป่าชิดตัดตัดชิดได้เปลี่ยนวิ่งชิดได้วิ่งชิดดูดาลงไหนนั่นเปลี่ยนตัดที่ชิดดูปอลาเลยเปลี่ยนอะไรสาตอนเนี่ยประเดี๋ยวตัวยิงว่าละตั้มมาดิชิดได้อะไรตีนี่ละปีนี้ชิดได้สาสาเรเชียงมากูเปลี่ยนปอลาเลยเอสวยสายเนี่ยเลยเว้ ต่อตาเป็นพี่นายเนี่ยตัวเองเนี่ยเป็นต่อตาเป็นพี่นายเดียบอย่างถ้าอย่างอุ้งนู้นว่าเอ็นดูเอ็กชอบที่ชอบเดนเนี่ยมันนับปฏิยี่จีส่งว่าเสกก้องชิบุปธรรมะเว้ยเสกก้องมิชินอุ้งนู้นจันทร์เอ็นดูเอ็กขวาร์ยังเข็ดเลยถ้าอย่างพี่อาเซียนเดทเชก้าต้องมาหกเตียวเคก้าส่วนแต่แลนเดนเนี่ยยังนับปฏิบุกุลีชีเดแต่แลนเดแต่แลนเดอะไรเอ็นดูเอ็กก้องนนดูต้องมาโอชูจ้าแมงแกนนนดูก้องดาวเว้ย แค่บีร์บาลเลยก้องเดียววันจีด้วยชินเลยมีเนี่ยมาเลยเป็นมีเนี่ยวันจีก็ก้องหน้าเวทุเทบีร์เอสโอชุดอะไรยังก้องนี่ได้ด้วยเท่ามาชีได้ด้วยยิ่งยันเลยเดี๋ยวชาละด้วยเลยเลยไอ้มาเดี๋ยวแค่นั้นวะแต่แล้วเนี่ยยันนะพี่ได้บอกว่าสิเขาพูดเลยแต่ก็มาเลยเดี๋ยวว่าตัวสิว่าชาละเส้นมันบีบุน่าสงจงอะคุกเข็กสักหน่อยเลยเอ็งพอบอลเลยเอ็งพอลดเอ็งเนี่ยตัวยังไงด้วยด้วย จีนอยู่เลยเลยแค่ด่ากันไอ้ยังไงมาแต่งงานด้วยกันวาดเว้นต้องละชอบวิสุทธิ์วาดเว้นก็คุณสุนุโมเดิร์นกูแค่นั้นเลยโมเดิร์นแค่นั้นดีมาชีเดียร์ยังด้วยกันจบไอ้เบียนบาลเนี่ยนี่แดงกูแค่นั้นยังเปลี่ยนด้วยเลยจบเลยจบเปลี่ยนเลยเปลี่ยนไปเปลี่ยนเลยยังว่าจีนมันก้าวบุ้งไอ้เนี่ยไอ้แต่งมาเลยก็ลูจินเซ่เปล่าเลยงั้นเรื่องก้าวมาเว้ยสุดเลยสนานเนี่ยตุจูซาเลยแต่งงานเดี๋ยวส่งยาเลยตุจูซาไอ้เนี่ยแค่ด่ากันยังไ
ဘုရားဆိုတော့ဝေလို့လည်းမလောက်ဘူးဘလို့လောက်မှာတော့အဲ့နဲ့အခုဘစ်လောက်တာပေါ့လေလံဆွဲတာတော်တော်သတိကောင်းနေပြအဲ့ဒီပုံကိုယ်ကဥစဉ်တော့အဲ့ထက်မှနေရတဲ့တတိရှိမှာမဟုတ်ရန်တာအမြန်ဆုံးဖြစ်အောင်အားထုတ်နိုင်တဲ့ပုံကိုယူစေအဲ့ဆိုဒီသင်္ကလာနှူနေတော့မလွယ်ဘူးဘာကောင်းလို့လဲဆိုရင်
ที่วันจีกองนั่นลูกตัดที่ยังอากงตัวละเอ็นยูตัดที่กองยังยามเมียนเดบ้ามันสูอะไรเอาเปล่าเราเส้นหนึ่งวะถ้าอย่างโมเช่นตาละเมียนละนั่งเอาชุดเดลูจีด้วยกองยังเช่นตาเมียนเดที่ได้ไหมตอนที่ตัวเขาขอเรนในแบงโกลูจีเนสุยเอาชุดตาเอเยนติจามีมันกันนี้ยาลุยเลยไอ้วัตถุอะไรที่เปล่าตัวละอันเนี้ย เบลัยดาต้องนานอีสานเลยต้องนานเป็นยันนะพี่อเมริกาปาละบ่ต่อยต้องนานอีแบบพี่ย้อนหลังนะนั่นละแต่ละพี่ปาพี่หลังเนี่ยยันเนี่ยเซตเซนเอาส่งตัดแล้วด้วยเนี่ยจ้ะชิลแลนด์ตัดแล้วเนี่ยตัดที่อารมณ์ตัวกองไอ้เราที่อามาแข่งเยอะอะพาพี่รู้เลยตู้เอาช่วงนี้เดือดรูดีก็ยังกองเนี่ยด้วยตู้ไปสู้ใจเต้นเนี่ยปิดที่ไหน ไปดูมันจะต้องถูกยี่เลยกูไปสู้กันมีตัวดูละมันดูบูเอร่ากว่าเราไปโอ้ชดูรูดันซาเก่าเงี้ยเป็นยังไงตัวกิสามิชิบูกระบามาลูดิอาชีเดไปสู้ล้มวันดูเนี่ยตัวลูยาเดลูดิอาชีเดตัวมาไปสู้ก็มันกันบูเลยชีดมิชิบูเลยไปดูเลยเอ็งแรงเบี้ยมากจีตัวมาไปสู้ก็มิชิบูเลย แค่เนี่ยตัวประมาณนี้ก็มันลาบุ้งใช่ตัวเราเอาเสียกองเนี่ยเปล่าจีเลยตัวเองเอาชกปงกองนั่งลุกกองนั่งวะเล็กขนาดทำไมมันกองเนี่ยตัวละสัวมันตัวบุ้งที่ได้แบบนี้กองเนี่ยใส่กูมีแต่มือได้กูกูเดียวมันกองเนี่ยใส่กับกระโดดมาปอมาแข่งบุ้งไปพิลุเลยตุ้ดตีเนี่ยดิอันนั้นเนี่ยตัวอามาขนาดเด็ดแต่แล้วตัวเองเนี่ยเส้นอะไรผมยาว แต่นั่งมือลุ่นแล้วมาส่วนแล้วมือดอมมันเล่นแล้วมาเส้นอะไรอันนั้นตัวภาษาเต็งงั้นอุ่นเลยอะไรเต็งงั้นห้องเนี่ยเต็งงั้นติดเลยเลยได้เฉยมากเลยอะตัวเส้นอะไรบิดาถ้าใครอ่ะเปลี่ยนงั้นสาวเวน่าเลยที่อะไรที่เดียวที่เดียวที่เดียวแต่เส้นงั้นมีเนี่ยส่วนมีเนี่ยมีเนี่ยมีเนี่ยแล้วเราตัวจีดาโอ้ยอะสักเนี่ยจีได้บ้าเลยมีเนี่ยมาบ่าวละมีเนี่ยมีเนี่ยมีเนี่ยไอ้มีเนี่ยเสกุที่ใครขันอะอะเต็งงั้นยามยามเลยมันดูให้บู อ่ะส่วนมีนาก็โยตีดาก็เนี่ยไอ้มาเรียกโยเนี่ยตัวนี้บีมันหลังเดียวเลยกันได้ไหมที่อยู่ละที่แข่งก็โยตีดาก็โยเนี่ยดังส่วนกันยินเสียงโยกันมุกี้เจ้าจูเปี๊ยะเปรกะมาเลยด่านเนี่ยมีอะไรแต่มาแต่หน้าสามีแต่มาแต่หน้าก็ยินเสียงเสบมาเที่ยว ชาบัวละยังสิเด็ดเด็ดเด็ดตัวแต่งงานเลยชีเราเลยนะยังหน้าพี่เด็ดปีอ๋อชาวมาเนี่ยมองอ่ะพี่รู้เลยอะไรพี่มีกูมาไม่ชีดปีอ๋อพี่ยังได้เช็คอะไรไหมชีเด็ดสามีน่ะเต็งสัวเบี้ยร่างมองเนาะสามีน่ะเบี้ยเต็งสัวเต็งบ่อเลยโอ้ก้าสี่หน้าสัวละตัวสามีน่ะก็เรียกปกติอย่างยาบ้ามาสัวไม่ใช่มูบี้ กูจีวีตอนมึงเล่าเนี่ยตู้เท่งแค่ไหนบัวบ้างยาสัวไอเอ็นดูเลยตู้เท่งแค่ไหนแต่กูบัวมาพี่เด้อเป็นเสาะโซแค่ไหนกันจ้าตู้ลูกแค่ไหนยันดาวเสมินตาเนี่ยดูเรียบร้อยแล้วแต่มาต้องแค่ไหนสุดดังว่าชิมยาดูตีเด้อเนี่ยเป็นเสาะก็สมิดาตัวละไหม ไอ้ตัวไม่มาเลยตัวบ่จ่าเลยเฮ้ยหูตาเบสวะนี่เอาสิลองไปพี่เลยเมนตาเมนต์มีพี่เลยถ้าแม่ตัวเราเข้าได้พี่เข้าได้แกงก็มาเลยเนี่ยด้วยจีเบ้พี่เข้าได้ไอ้มันเอาสมวามายาสิจูมาตัวเจ้าเลยโอกาสที่นัดก็ตัดทีละถ้ากัดจริงสิบบ่เลยอ่ะกูไปสั่งชีเดือดเลยวาดหน้าบ้านเนี่ยที่จะอ่ะปูชีเลยแต่วาดหน้าไปลุไม่ยากบุปูบาลาละ อันนี้ตัวไม่มาอย่าหรอกอย่าหรอกเสียใจหรอกมันก็ได้บุมันก็ได้ระบาดเลยอ่ะตัวมันจะอะไรพี่เอ็ดตาสุดหรอรวยละประคัดรวยละไอ้มาตัวสิ่งนั้นอยู่จูใจเนี่ยตัวไม่มาเถอะตัวว่าอันนี้ตัวนี้เนี่ยมีพี่เดียร์จะจูบเพียงบีเพียงเล่ลาได้ใช่ไหมจวาดูจวาดได้หรือว่าวันอาบีรับบ่ไอ้ส่วนตัวตัวมีตัวเนี่ยมาตัวยังสั่งกับพี่จริงหรอโอเคท่าละ นั่นไม่จริงเลยไม่ได้เลยใช่ไหมทั้งหมดเลย
နောက်မှထွက်တယ်ဆိုတော့ရှေ့မှာတပိပိနဲ့တော့အဲ့မှာအာယုံတက်ခံနေတဲ့ရောက်လာတာသူပြတော့မှာသူချင်းနေ哦အဲ့ဒီချိန်မှာဖျားရှင်ရဲ့ညံတဲ့ကိုကြောက်လာတာသူညံကိုညံနဲ့တက်ရတယ်သူဘာနဲ့လောက်ခဲ့တာလဲညံနဲ့လောက်ခဲ့လို့ညံတဲ့ကိုကြောက်သွားတယ်စဉ်းစားကြည့်ပေါ့မင်းသားကိုသွားပြီးချုံမယ်ဆိုတာဖြစ်နိုင်ပါမလားညံနဲ့လောက်ခဲ့လို့အဲ့တော့ဟိုကလည်းပြင်ဆင်နေပြီဝလုံးကအတောင်60မြင့်
ောင်းခြင်းရှင်လို့မရဘူးဘုရားရှင်ကသူများငါ့ကိုကြည်ညိုပါစေဆိုတဲ့စိတ်နဲ့ကုသိုလ်ကိုလုပ်ခဲ့တာမဟုတ်ဘူးသူများတွေကောင်းစားပါစေဆိုတဲ့စိတ်နဲ့ပဲလုပ်ခဲ့လို့သူသွားတဲ့အချိန်မှာအဲ့ဒီသူများသူ့ပြန်ကြည့်ရတယ်အဲ့ဒီတစ်မျိုးလုံးသူ့ကိုကြည့်နေတော့သူရှက်သွားတာလေဇမင်းသားငါပြဖို့ကခွင့်ရင်းမရှိတော့ဘူးအလကားဖြစ်ပြီးဆိုအဲ့မှမှရှင်မောင်းလံပြောခန့်လိုက်တယ်ကဲမောင်းလံရေးပြောကားဆက်ရှိကငါကြည့်မယ်အင်းတွေကြည့်တာနော်ဖခင်လည်းကြည့်တယ်ကြည့်တာရင်မတူဘူးကောက်ကွာဆိုတော့ဟိုကသဘောကျသွားတယ်ဟောဖခင်ရှင်တောင်မှငါရဲ့အကားကိုကြည့်မှတဲ့ဆိုတော့အားတက်သွားတာအဲ့ကားတဲ့ချိန်မှာလက်တွေဘာမလှုပ်လားမမြဲမှုနေစာကိုဖခင်ဟောချသွားတာအဲ့တိုင်ပေါ်မှာဘာဖြစ်လဲရမ်းနာဖြစ်သွားတယ်ဦးစင်တို့လက်လှုပ်ပေါင်းမနေတော့ဘူးမြဲတာမြင်းလားဘယ်တော့ကမှအိန္ဒြေတတိနဲ့မထိန်ချုပ်ခဲ့ဘူးထိန်ချုပ်ခဲ့လားမြင်တာလဲမထိန်ချုပ်ဘူးကြားတာလဲမထိန်ချုပ်ဘူးဒါမျက်စိမို့လို့မြင်တာပဲလို့ဦးစင်တို့တွေးခဲ့တာ哦အဲ့ဆိုတော့ကြားတဲ့အချိန်မှာအဲ့ဒီတတိကဝင်လာဆိုတော့မဝင်ဘူးသူကားနေတာပဲဘာဖြစ်လို့ဝင်တာအရင်ကအိန္ဒြေနဲ့ထိန်ချုပ်ခဲ့ဘူးလို့ကြားတာနဲ့တတိဝင်တယ်အဲ့ဆိုတတ္တဝရိယတတိတမာတိပညာပညာကမကြဘူးပညာဖြစ်တာနဲ့နောက်ထပ်ပါလိုက်တယ်မဲ့ဖို့လိုက်လာတယ်ဝလုံးတိုင်ပေါ်မှာပဲရမ်းတာဖြစ်တယ်ဗျာဒါကြောင့်ဦးစင်တို့ဒီဘဝမှာမရရင်ကိစ္စမရှိဘူးဘာကိုထိန်ရမယ်ဆိုရင်ဒီကြားတာနဲ့ရတယ်အခုကြားတာကြားပြီးအခုစဉ်3ရက်ပြည့်တော့မှာဘာရလဲတမတ်တကူရနေပြီလားမရသေးဘူးအဲ့ဆိုရင်တိတာကြီးငါ့မှာဘာအင်တွေမရှိရလဲစကုသောတာဂါနာစင်ဝါကာယနဲ့ပတ်သက်ထင်ချုံမှုမရှိခဲ့ဘူး။ဘာဖြစ်လို့ထင်ချုံမရှိရလဲ?စိတ်ပိုင်းဆိုင်ရာမမှန်ကန်ခဲ့လို့။မမှန်ကန်တဲ့အတွက်ပါလေ။တတဝရိယတတိတမတိပညာမပေါ်။မပေါ်တော့မက်ဖို့ကဝေသွားတယ်။မက်ဖို့နီးခြင်းနဲ့ဆိုရင်စိတ်ကောင်းထားအလုပ်ကောင်းလုပ်ဝင်လာတဲ့အရာအလုံးကိုဦးစင်တော့လက်မခံနဲ့။ဟုတ်ပြီလား?အဲ့ဒါကအိန္ဒြေယတတိပဲ။ဒါဆိုအိန္ဒြေကဘယ်နဲ့ပါလဲဆိုတော့22ပါးရှိတယ်အဲ့ဒီအိမ်တွေ22ပါးထဲမှာဦးစင်တို့တရားအထုံးမဲ့ပုံကိုယ်တွေမတိမဖြစ်သိရမှာကဘို၅ပါးနဲ့တူတဲ့သတ္တဝိရိယတတိတမာတိပညာစိတ်ကောင်းရှိလို့တရားအထုံးတာမှန်တယ်တရားရမယ်လို့အမခံချက်မရှိဘူးဘာကြောင့်လဲဆိုတော့သတ္တလုံရင်တဏှာရဲ့ကျွန်ဖြစ်တတ်လို့ပမာရိသတ္တသိကောင်းပါလေဘယ်ဘုံကြီးကြီးညိုတယ်ဘယ်ကြောင့်ကြီးညိုတယ်အဲ့မှာသွားလှူတယ်အဲ့မှာမတရားကိုကလို့သွားပြီဆိုရင်အပြစ်ပြောလို့မဆုံးဘူးတတန်တရားပြောင်းမယ့်အရာမဟုတ်ဘူးသူ့သူပြက်တာကိုနဲ့ဘာမှမဆိုင်ဘူးသူ့ရဲ့စိတ်နဲ့ကိုရဲ့စိတ်ကချိန်ထားတာမဟုတ်လို့သူ့ရဲ့ဘဝနဲ့ကိုရဲ့ဘဝလည်းချိန်ထားတာမဟုတ်ဘူးသူမြတ်ပြည့်စည်တာကိုကဘာလို့လဲပြောရတာလဲအဲ့ဒါကိုမှရှိတဲ့စိတ်ဓာတ်မခိုင်ပါလို့အဲ့ဒါကြောင့်ဘာဖြစ်လဲဆိုရင်တတလုံတဲ့အတွက်တဏှာရဲ့ကျွံဖြစ်တတ်တယ်ပြီးတော့ဝိရိယလုံရင်အုတ်ဒိစပြန်လွင့်တတ်တယ်တော်တော်များများတရားအထုတ်ပြီဆိုရင်ဝင်ထွက်လို့ပြေးလိုက်ပြီဆိုရင်အဲ့ဒီဝင်ထွက်ကိုပဲအာအဆိုင်ပြီးရှုကုန်တာမရောက်တော့ဆိုရတယ်ရှော့ပြရတယ်အတင်းရှော့လောရတယ်ဦးဇင်တို့ဒီမှာကားမောင်းတယ်မလား speed ကင်မရာနားရအောင်ဘာလောက်တာရှော့မယ်ဆိုရင်ရှော့သူမှ limit ရှိပြီသားပြီးတော့အတုံးလေးတွေရှိတဲ့နေရာဆိုရင်မရှော့ရင်ဘာဖြစ်မှာပေါ့မှာပေါ့ဒါကြောင့်မို့မောင်းလို့ရတိုင်းမမောင်းနဲ့ဘယ်နေရာမှာကောင်းတယ်ဘယ်နေရာမှာမကောင်းဆိုတာသိ။ဒါကြောင့်ဦးဇင်တို့ခန္ဓာမှာရှိနေတဲ့ရုပ်နာရဲ့သဘာဝကိုညံနဲ့သိမှဘယ်နေရာမှာရှော့ပြီဘယ်နေရာမှာတင်းရမယ်ဆိုတာသိတာ။အခုကမဟုတ်ဘူးစွတ်တင်တာ။စွတ်တင်တော့ဘာဖြစ်လဲ။စလီပါတော့နဲ့တော်တိတော့မှောက်တာပေါ့။ဒါကြောင့်ဝရိယလွန်ရင်အုတ်ဒိစပြန့်ထွက်သွားတာ။ဒါကြောင့်ရှုစရာမရှိတော့ဘူးလို့ပြောတာကြားခုမှာပေါ့။ရှင်မြတ်ပြထားတဲ့ဝင်ထွက်ကိုတိရောရှုတာပဲ။
ဝိရိယအားစိုက်ရှုပြတ်သွားတယ်။ဘာရှုရမလဲ။ရှော့ချဝိရိယလုံရင်တရားမရဘူးဆိုတာရှင်အနန္ဒာပြသွားပြီးသား။ရှင်အနန္ဒာတရားမရဘူး။တရားရပြီးသားလူတော်မှတရားမရဘူး။သောတာပန်ဖြစ်ပြီးသားဝိရိယလုံတဲ့အတွက်တရားမရဘူး။ဒါကြောင့်ဝိရိယသိမ့်မလွန်ရဘူး။ဝိရိယလွန်တယ်လို့ထင်ရှော့ချပြရတယ်။ဝိရိယကလွန်မယ့်အရာမဟုတ်ဘူး။ဝိရိယကသုံးရမယ့်အရာပြီးတော့တမာတိလုံရင်ဌိနာမိတ်တာဝင်တတ်တယ်ဌိနာမိတ်တာဆိုငိုက်တာတက်တက်မဟုတ်ဘူးနော်ငိုက်တာလည်းဌိနာမိတ်တာပဲဒါမဲ့ဌိနာမိတ်တာကပြီးလာတာတမာတိကဒီတစ်ခုပဲယူထားတာကြာရင်ဉာဏ်ကရှေ့ကိုမလိုက်နိုင်ဘူးဆိုရင်ပြင်းစိတ်ပေါ်လာငါဘာရှုရမှာတော့ဖြစ်သွားတာဉာဏ်ကိုတုံးတယ်နေတာအဲ့လိုမတုံးအောင်ဘူးရှုစရာကိုဦးဇင်းတော်ကရှုခံနေနဲ့မြင်ပြီးတော့ရှုဉဏ်ပေါ်မှာအလောက်ကအလောက်တယ်အခုကဥစ္စာဉဏ်ကိုတုံးတဲ့နေရာမှာပြဉ္ညာနဲ့သွားတာ哦ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တာထွက်တာယူတနေကုန်မှတ်နေရင်ပြင်းလာတာပေါ့အဲ့လိုမရဘူးဒါကြောင့်ဥစ္စာတို့ကသင်တဲ့နေရာမှာလည်းပဲတတိထားပြီးသင်ရတယ်ပြင်းတဲ့နေရာမှာလည်းတတိထားပြီးပြင်ပေးရတယ်ဒါကြောင့်တမာတိလုံရင်လည်းပဲဘာဖြစ်လဲဌိနာမိတ်တပြင်းကြီးလာတတ်တယ်တဲ့ပညာလုံရင်တော့ကောက်ကြည့်တယ်ဆိုတာဒါကြောင့်ပညာကအရေးကြီးဆုံးပဲပညာတတ်တဲ့ပုဂ္ဂိုလ်ရုံမှရင်ပို့ဆိုးတယ်မတူဘူးပညာမတတ်တဲ့လူကဒုတ်ချောင်းကန်ပြီးသွားရိုက်တာပညာတတ်တဲ့လူကဒုတ်ချောင်းပေါင်းများစွာကန်မဲ့လူကိုခိုင်းတာသူမလုပ်ဘူးဒါကြောင့်ပညာကြောင့်ဖြစ်တဲ့ယောဂါကိုကြတော့ကိုရခက်တယ်တဲ့စေကြောင့်ဖြစ်တဲ့ယောဂါနဲ့တူလို့ဒါငါသိတယ်ဟာငါဒီနေရာရောက်ပြီအာဒါသမာဓိရှိနေတာပဲတတိရှိနေတာပဲအဲ့လိုလုပ်ပြီးတော့နေရင်မတက်တော့ဘူးမရတော့ဘူးဒါကြောင့်မို့အဲ့ဒီလေးခုကိုတတ္တာနဲ့ပညာဝိရိယနဲ့သမာဓိကိုထိမ့်မှာကတတိတောက်ဆိုတတိကသိခြင်းတစ်မျိုးပဲဝင်တယ်ထွက်တယ်လို့ရှုတဲ့အခါမှာဝင်တာကိုလည်းသိနေရတယ်ထွက်တာကိုလည်းသိနေရတယ်ပုံမလုံးနဲ့အောင်အဲ့နှစ်ခုပဲလောက်တာလူကလောဘကြီးပြီးတော့လောက်တတ်တယ်ပညာရဲ့အလုပ်ကိုလူလုံးလို့မရဘူးပညာကသူ့အလုပ်သူလုံးသွားနိုင်မယ်ဒါဆိုရင်ဝင်တာထွက်တာကိုဝင်တာထွက်တာတိုင်းမှတ်ပါလို့ပြောရင်အဲ့ဒီတိုင်းမှတ်နေအောင်ဝင်တာထွက်တာကိုကျွမ်းကျင်လာပြီဆိုရင်ဝင်သီထွက်သီပေါင်းပြီးမလုံးနဲ့တချို့ကဝင်ထီသီထွက်ထီသီဘာမို့လို့တော့ဘာညာမို့လို့တော့အဲ့ဆိုဘာဖြစ်လာလဲဘာမှမမိဘူးဟာရှင်မတမာတိလည်းမရဘူးလောက်တာလွဲနေတဲ့ဟာကြီးကိုမရဘူးဒါကြောင့်မို့ပျော်ပြီးသားဝင်တိုင်းသိနေရမယ်ထွက်တိုင်းအဲ့ဒါတတိကိုပြောတာသိတဲ့ပညာကိုပြောတာမဟုတ်သေးဘူးတိတိကနောက်ထပ်တစ်ခုတိုးလာတာမဆိုင်သေးဘူးအဲ့ဆိုရင်ဝင်တိုင်းသိထွက်တိုင်းသိအဲ့ဆိုဘာဆိုလဲဆိုရင်တတိစောက်ကြည့်တာဝင်တာလည်းသိနေရထွက်တာလည်းအဲ့ဆိုတဖြည်းဖြည်းနဲ့တမာတိကောင်းလာပြီဆိုရင်ဝင်တာကိုသိနောက်ထပ်တစ်ခုအဲ့တတိရှိတဲ့အပြင်ပါတယ်ပညာပါလိုက်လာတာမတူဘူးနော်စောင့်ကြည့်တာကတတိသိတာကပညာဝင်လာတာကယုတ်ဒါဆိုရင်ယုတ်နံဒါမှယုတ်နံပါလားလို့သွားမလုံနဲ့ဩကိုယ်လုံးမဟုတ်သေးဘူးဘာလို့မှလဲဝင်သိထွက်သိခုနကဝင်တိကအဲ့မှာတိကတတိကိုပြောတာနော်တိဆိုစကတော့ဗမာစကားရှုပ်ရှက်ခန့်နေလို့ပြောရခက်တာပထမဆုံးလေ့ကျင့်မှာကဝင်တိထွက်တိကတတိအာကောင်းအောင်ပေးတဲ့တိဝင်တိုင်းတိထွက်တိုင်းတိညံမဟုတ်သေးဘူးဟုတ်ပြီနော်အဲ့ဒါကပြဉ္ညာနဲ့သွားတာနောက်တစ်ဆင့်တက်လာတယ်ဘယ်လိုတက်လဲဆိုရင်ဝင်တိအဲ့ဒီတိကပြဉ္ညာပါတီသွားလို့လဲတတိတီးတဲ့ခါမှာသမာဓိရှိတဲ့အတွက်ဝင်တာကိုသိတဲ့အသည့်တခုဥစဉ်မှရှိတယ်အဲ့ဒါကပညာပဲဒါပေမဲ့အဲ့ဒီပညာကအရင်အာမကောင်းသေးဘူးဘာကြောင့်လဲအခုမှတိဆောက်ပါစအဲ့ဒါကြောင့်မတိုးနဲ့ရှေ့ကိုဒီတိုင်းတော့ဝင်တိုင်းသိထွက်တိုင်းသိအဲ့ဒါအနေစာလို့သွားမလုံနဲ့ဩအနေစာကသူ့သူဖြစ်သွားမှာလူကမဟုတ်ဘူးစွတင်အားကျွအနေစာဒုက္ခနတ္တဘာမှဖြစ်ဘူးဘာမှမရဘူးအစင်ကြော်သွားလို့မရဘူးဒါကြောင့်ပထမဆုံးတတိကိုထူထောင်ရတယ်တတိထူလောင်းတော့ဘာပေါ်လာလဲသမာဓိပေါ်တယ်အဲ့ဆိုရင်ငြိမ်သွားတဲ့အရာတစ်ခုစဉ်လို့ကြည့်ရတာပုံစံကြည့်တာပေါ့လှုပ်နေတဲ့ဟာအလုံးစဉ်တော့ငြိမ်အောင်လုပ်လိုက်တယ်တတိနဲ့လိုက်ဖမ်းဘယ်နေရာမှာလဲဥစဉ်နဲ့လိုက်ဖမ်းတဲ့အတွက်ဘာဖြစ်လဲတွေ့တယ်တွေ့တဲ့အတွက်တည်ထားလိုက်တယ်
ဝိရိယနဲ့လည်းဖန်ရတာပဲဒီဖန်တာဝိရိယနဲ့လည်းဖန်ရတယ်ဖန်လို့မိမဲ့ဆိုတဲ့တတ္တာကြောင့်ကြီးမှုလည်းရှိရတယ်မိကိုမိမှာပဲလေမမိစရာအကြောင်းမရှိဘူးမိတယ်တတိနဲ့ဖန်တော့အဲ့ဆိုရင်တိနေတာတမာတိအဲ့ဒီအချိန်မှာမှဦးဇင်းကညံကိုလောက်ရတယ်အဲ့ဆိုရင်ခုနကဝင်တိကနှစ်မျိုးနော်ပထမတိကတတိတတိအကောင်းလာပြီဆိုမှာဘာလောက်ရမှာလဲဝင်တိကညံကိုတော့ ဝင်တာလည်းတည်နေအောင်ဝင်တာတည်တဲ့ထွက်တာတည်တယ်အဲ့ဒီတိကနည်းနည်းမြင်လာတယ်အဲ့ဆိုရင်ဝင်တာကရုပ်ဆိုတာကိုရိပ်မိသွားတယ်တိတာကနန်းဆိုတာကိုရိပ်မိလာတယ်တိကောတာမဟုတ်တော့ရိပ်မိတာကိုအစင်ကိုကိုတိကိုကအောက်ကနေနားနဲ့မဟုတ်ဘူးတနန်းမှာဖြစ်မှလည်းမဟုတ်ဘူးဆိုရင်တဖြည်းဖြည်းသွားကိုအစင်နဲ့ကိုသွားကိုအစင်တော့အမြဲတမ်းတွေ့ထားတယ်ငါကအောက်ဆုံးကလူဆိုရင်ငါသွားတဲ့အောင်လုပ်
ဒီလိုတွေပါလို့ဆိုဥစဉ်မသိဘူးဥစဉ်ကအခြေခံလေးစပြီးသင်ပေးပါပဲအဲ့မှာရပိသားလူကတော့ပြင်ကောင်းပြင်မှာပေါ့ပြင်တာတရားမရောက်ပါဟောရမလားရဖို့ကရည်ကြည်တယ်ဒါဆိုရင်ပထမဆုံးအိန္ဒြေကိုဖမ်းပြီးနော်ဥစဉ်တို့ဘုံငါးပါးအိန္ဒြေစိတ်ကောင်းရှိရုံနဲ့မလုံလောက်ဘူးစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တရားထိုင်တဲ့အခါမှာတတ္တာရှိလို့တရားထိုင်တယ် ไอ้ตัตตะเจ้างาเตียยะไหนเลยဆိုတာเนี่ยရှင်းကြည့်ပါပြီးမပြင်းပါနဲ့ဝိရိယဝိရိယကိုဒီကနောက်ထပ်လို့မရဘူးဘာနဲ့ဖမ်းတတိနဲ့ဖန်တာအဲ့ဆိုရင်ဘာပေါ်သမာဓိပေါ်တယ်သမာဓိပေါ်တဲ့အတွက်ရုပ်တွေဝင်လာတာဝင်တာကိုသိနေတဲ့နံတွေဖြစ်တာသိကိုသိတယ်မသိစရာအကြောင်းမရှိဘူးအဲ့ဒါကအစစ်အမြင်သွားပြီဒါဆိုရင်ဝင်တာကရုပ် သီတာကနန်းဖြစ်ပြဲကိုမြင်တာကညံအဲ့ဒါနောက်ဆုံးစက်ဟုတ်ပြီလားအဲ့ဒါအနေညာတာညံတာမိတဲ့လူတွေအဲ့ဒါသွားပြီးတော့ဝေဖန်လေးပို့ပြောတာမဟုတ်ဘူးနော်ဝင်တယ်ဒါနန်းအဲ့ဒါရုပ်ပြက်ဒါအိစသွားပြီအဲ့ဒါမလုပ်နဲ့ယောဂီကယောဂီအလုပ်လုပ်ပါဟုတ်ပြီလားဆရာဖြစ်တဲ့ပုဂ္ဂိုလ်ကဆရာလုပ်ကိုလုပ်ပါတရားကတရားလုပ်ကိုလုပ်သွားလိမ့်မယ်တရားလုပ်ကိုယောဂီလုပ်ရင်ဘယ်တော့မှ
ါလဲတန်တာဝိရိယတတိသမာဓိပြီးတော့ចာခုနာဝါရှိတဲ့ပညာအဲ့ဒါနဲ့ပဲဖန်ကြည့်ရမှာအဲ့ဆိုရင်ပြန်ပြီးမှတ်ကြည့်မယ်လုံးဝမမှတ်ဘူးတဲ့လူတယောက်အနေနဲ့မှတ်မယ်အဲ့ဆိုရင်ဝင်ထွက်ဥစ္စာအိန္ဒြေကိုသုံးပါဝင်ကြီးချုပ်ကမြင်လာပြီးတာမန်ဝင်ကြီးမဟုတ်တော့ဘူးတတိနဲ့ဖမ်းမဲ့ဝင်ကြီးယုံကြည်မှုနဲ့လောက်တာဟုတ်ပြီနော်အဲ့ဆိုဥစ္စာတို့ဖြစ်ပြနေတဲ့ရုပ်နာမ်ကိုဖမ်းမယ်နံကိုဖမ်းရတာခက်တာမလို့ရုပ်ကိုအရင်ဖမ်းမယ်ဝင်တယ်ထွက်တယ်ဒါဆိုဝင်တိုင်းသီထွက်တိုင်းသီဝင်တာထွက်တာကိုသိနေတာကတတိတတိမြဲပြီးဆိုမှတမာတိလာမှာဒါဆိုဝီရိယပြောစရာမလိုတော့ဘူးတတိကိုမြဲအောင်လုပ်ကြတဲ့ကဝီရိယရှိပြီလားအဲ့ဆိုတော့ဘယ်လုံးဖြစ်လာလဲလေးလုံးတတဝီရိယတတိတမာတိဒါပေမဲ့ဥစဉ်တို့ကြောင်းကုနာဝါရှိတဲ့ပညာတော့ရှိတယ်တကယ်ပညာမပေါ်သေးဘူးအဲ့ဒါတိဖြည်းဖြည်းနဲ့နောက်တစ်ဆင့်ထပ်တက်တယ်ဝင်သီထွက်သီအဲ့ဒီဝင်သီထွက်သီကြားမှာရန်နေတာကတတိတတိကစောင့်ပြီးကြည့်ပြတာလေအဲ့ဆိုရင်ဝင်လာတာကယုတ်တိတာကနံပြီးတော့ထွက်တာကယုတ်တိတာကနံဝင်ထွက်နှစ်ခုကိုမပြောင်းအောင်ထိမိတာကတတိရမယ်နော်အဲ့ဆိုအဲ့တတိမပြောင်းဘူးဆိုရင်ဝင်လာလဲသီထွက်လာတဲ့တိဘာပေါ်လဲဆိုရင်ယုတ်နံယုတ်နံအဲ့ဒါဘာညာနာမရူပပရိစ္ဆေဒညာဘာမှအဆင်ပြေတဲ့တိကိစ္စမရှိဘူးနာမရူပနဲ့သွားလောဘမကြီးနဲ့ဒါဥစဉ်ပြောတဲ့နေရာမှာဒါအချိန်နဲ့ပြောတာမလို့မြန်လို့ဖြစ်တယ်တကယ်တည်းအဲ့လောက်မမြန်ဘူးဒါကြရင်တစ်နှစ်နဲ့ကြာကြမယ်တချို့ကတစ်လနဲ့ကြာကြတယ်တချို့ကတစ်ရက်နဲ့ကြာတယ်မသိဘူးဥစဉ်တို့သူရဲ့အိမ်တွေအရင်ကထိန်းခဲ့တဲ့ပုံမှာမူတည်ပြီးတို့တက်သွားမှာဟုတ်ပြီနော်အခုတရားမှတ်တဲ့ပုံကိုဦးဇင်းတို့ပြောပြနေတာအဲ့ဆိုတော့ဝင်သီထွက်သီကနောက်တစ်ဆင့်ဖြစ်သွားတဲ့ချိန်မှာယုတ်နံယုတ်နံအဲ့ဒီမှာလေရှူတာလေရှက်တာနဲ့ပတ်သက်ပြီးနောက်တစ်ဆင့်သူကတုတ်တက်လာတာဘာလဲဆိုတော့ရှူခြင်းစိတ်ကြောင့်ရှူမှုဖြစ်ကြောင့်ဖြစ်ဆိုတာပေစရာဘရိကဟာဟုတ်ပြီလားအဲ့ဒီလိုတက်လာပြီဆိုရင်ညံကနှစ်ခုတက်လာပြီဆိုရင်ပ
အင်းညင်တွေကအာကောင်းလာပြီဗျဟိုဘက်ကိုချိတ်တော့မှာဟိုဘက်မှာအနေညာတာညာတာမိတင်တွေအင်းညင်တွေအင်းညာတာဝင်တွေတောင်းလို့ရှိတဲ့ထက်မှာပထမဆုံးချိန်မှာကအနေညာတာညာတာမိတင်တွေသောတာပတ္တိမေနဲ့သူချိတ်မှာတာမညာနဲ့မရဘူးအဲ့ဒါကြောင့်သမတနာညာဆိုတာပေါ်ရတယ်အဲ့ဆိုတော့သူကရှုတဲ့ချိန်မှာဘာဖြစ်လဲသမတနာရဲ့ထုံးစံကမမြဲမှုအနေဆောက်တွေ့တယ်အဲ့ဆိုတော့ဝင် ထွက်မှာအကြောင်းအကျိုးရဲ့ယုံနိုင်ရဲ့တီးပြီးတော့ဘာဖြစ်လာလဲညံပေါ်လာတဲ့အချိန်မှာဝင်တာလဲမမြဲဘူးတိတာလဲမမြဲဘူးထွက်တာလဲမမြဲဘူးတိတာလဲမမြဲဘူးတတိကတော့ရှိနေတော့တတိကအလဲမထိုင်အဲ့ဆိုရင်မမြဲမှုအဆင့်ကိုတက်လာတဲ့အချိန်မှာသမတနာညံဆိုတာဖြစ်လာတယ်သမတနာညံဖြစ်ပြီးရင်ဘာဖြစ်လာဆိုရင် အဲ့မှာဖြည့်ပြဲကိုမြင်လာတဲ့ဥရိယဘယညံဆိုတာထပ်ပေါ်တယ်အဲ့ဒါညံအလုံးမဟုတ်လို့ဥစဉ်ညံကြောင့်ထပ်ပြောနေတာနော်အဲ့ဒါဥစဉ်တို့လုတ်တဲ့အလုံးမဟုတ်တော့ညံကလုံနေတာနော်အဲ့ဒီညံကပေါ်အောင်ဥစဉ်တို့လုပ်ရမှာညံပေါ်ပြီးညံကလုံသွားလိမ့်မယ်အဲ့ဆိုဥရိယဘယညံပေါ်နေတာဖြည့်ပြဲကိုမြင်ပြီးရင်နောက်ထပ်အစင်တက်လာတာကသူကဟိုဘက်ကိုကိုယ်တယ်ပင်ကညံဒါပေမဲ့ဒီတက်မရဘ
တယ်ဘာတက်လဲဆိုရင်အယောင်မြင်တာတို့ခန္ဓာကိုယ်မှာခံစားလို့ကောင်းတာတို့ဖြင်းခင်းနေဖြင်းခင်းနေဖြစ်တာတို့အဲ့ဒါဖြစ်တယ်အဲ့ဒါနဲ့ပျော်သွားရင်ဥရိယပြညာရှေ့ဘက်နဲ့ရပ်သွားတာအဲ့ဒါရှေ့ကိုမတွတ်တဲ့အတွက်ဟိုဘက်ညံကိုသွားချိန်လို့မရတော့ဘူးညံကတန်းစီပြီးတက်သွားမှနောက်ဆုံးဖြစ်တဲ့အနုလောမညံရောက်မှသောတပ္ပတိမဲနဲ့သွားချိန်လို့ရတယ်ရမ်းချိန်လို့မရဘူးတန်ခွင်းလို့ပဲအဲ့ဆိုသူကဘာဖြစ်တယ်လဲဆိုရင်လူတော်တော်များများတရားအားထုတ်တဲ့အခါမှာအဲ့ဒီနေရာမှာရက်ကုန်တာသူ့မေးကြည့်လိုက်တရားထိုင်လို့သိကောင်းတာနောက်တစ်ခါလဲထောင်းပါမယ်ဒါပေမဲ့နောက်တစ်ခါအဲ့ဒီပေါ်သေးလားဆိုတော့မပေါ်တော့ဘူးအဲ့ဆိုပါလဲဒေါမနတာဝေဒနာလာတယ်မကျေနပ်ဘူးဘာဖြစ်လို့မပေါ်တာလဲပေါ်ခြင်းလို့တရားအားထုတ်တာလားတဘာဝနားလဲခြင်းလို့တရားအားထုတ်တယ်ဆိုတာမမေ့နဲ့ကောင်းခြင်းလို့တရားထုတ်တာလဲမဟုတ်ဘူးပေါ်ခြင်းလို့တရားထုတ်တာလဲမဟုတ်ဘူးခန္ဓာမှာရှိနေတဲ့သဘာဝကိုသိခြင်းလို့တရားထုတ်တာတရားထုတ်တဲ့နေရာမှာအသိစိတ်ကိုမလွှဲစင်နဲ့အဲ့ဒါမနေဒရင်ပဲစိတ်တက်ကလွှဲနေမယ်ဆိုရင်ဘယ်မှန်တော့မလဲအရင်ကတော့ဆရာပြောလို့ထိုင်လိုက်နဲ့တွေးလိုက်တာလीကံကောင်းပြီတော့နောက်တစ်ခါကျဆရာမရှိတော့ကိုယ့်ကိုယ်ထိုင်ပေါ်သေးလားဆိုမပေါ်တော့ဘူးအဲ့ဒါဆိုရင်လူကစိတ်တက်ကြလာတယ်တစ်ခါထိုင်နဲ့ဆင်မပြေနှစ်ခါထိုင်နဲ့ဆင်မပြေသုံးခါထိုင်နဲ့ဆင်မပြေမပေါ်တော့ဘူးဦးစင်တို့ပေါ်ခြင်းလို့တရားထိုင်တာမဟုတ်ဘူးခန္ဓာကဘာပြောတယ်လဲဆိုသိကျင်လို့တရားထိုင်တာအဲ့ဒါဆိုထိုင်တဲ့ခြေတိုင်းမှာခန္ဓာမပြောလားဆိုတော့ပြောတာပေါ့ညောင်းတယ်လို့မပြောဘူးလားနားတယ်လို့မပြောဘူးလားကောင်းတယ်လို့မပြောဘူးလားကောင်းတာပြောတာကြတော့မကြဘူးကောင်းတယ်လို့လည်းသူပြောတယ်ကောင်းတာလည်းမြဲလားအဲ့ဒါတမန်တော်ညံပဲအဲ့ဆိုရင်ပူတရားပြန်ပြန်လာတယ်ဖြစ်ပြက်ပြီးတော့ညံကနှေးနေတယ်ဖြစ်ပြက်ကမြင်ရင်သိလိုက်တာနဲ့ပြက်အခုပြောလိုက်တယ်စကားလုံးကြည့်လိုက်ပြောလိုက်တယ်သုံးလုံးဒါပေမဲ့အဆောက်အဦကိုမိလိုက်တာဒိဗ္ဗံမပေါ့ဘူးလားနောက်ဆုံးမှသွားမိတယ်ဗျအဲ့ဒါဘာခေါ်အပြည့်ပဲမိတယ်ဘင်ကညာဒါဆိုရင်ခန္ဓာမှာဦးဇင်းတို့သင်္ခါရဆိုတဲ့အတိုင်းသံကရအကြောင်းတရားတွေပေါင်းစုပြီးတော့လှုပ်ထားတဲ့အရာမို့လို့ဖြစ်ပြီးပြည့်တယ်ဆိုတာကိုနားလည်ရတဲ့အခါမှာအဲ့ဒါကိုလူကျင်တဲ့စိတ်မရှိတော့ဘူးဒါထုံးစံပေါ့ကိုသုံးတဲ့ပစ္စည်းကပျက်စီးမဲ့ထင်ရင်မသုံးရတော့ဘူးပျက်စီးမဲ့မထင်လို့သုံးရတာအဲ့ဒါကဘယညာကြောက်တယ်ကြောက်လာပြီဆိုဘာဖြစ်လဲဘယဆိုတော့ကြောက်เสียကောင်းမလားအာဒီနဝအပြစ်မြင်လာတာကောင်းမှာမကောင်းတာခန္ဓာဆိုတကယ်မကောင်းဘူးရုပ်ခန္ဓာပဲဖြစ်ဖြစ်နာမ်ခန္ဓာပဲဖြစ်ဖြစ်မကောင်းဘူးဆိုတော့ညံတစ်ခုထပ်တိုးတယ်ဒါညံတိုးနေလို့ပုံပြောတာနော်ပြင်းရင်တွေဖြစ်ပြီးမှနောက်ထပ်ညံတိုးတာပြောတာပြင်းရင်တွေမဖြစ်ရင်ဒါမတိုးဘူးဟုတ်ပြီလားပြီးတော့အပြစ်မြင်လာရင်နောက်ထပ်ဘာဖြစ်လာလဲဆိုရင်သူကကြောက်တာပါသွားပြီဘယ်ရအာဒီနဝနေတရဏမကောင်းတဲ့နေရာနဲ့ဝီဝီနေခြင်းစိတ်ပေါက်လာတယ်လွတ်ချင်လာတယ်အဲ့ဆိုရင်မုံစီတုကာမြတ်တာလွတ်ချင်လာတယ်အဲ့ဆိုရင်ဘာဖြစ်လဲဆိုအခုရှုမှတ်တဲ့အခါမှာပေါ်တဲ့ဟာအလုံးကအကောင့်တစ်ခုမှ
မပေါ်ဘူးအကောင်းဥစဉ်တို့ရှူတာမဟုတ်ဘူးလို့အဆိုးရှူတာလည်းမဟုတ်ဘူးအဲ့ဆိုပြန်သိရတယ်မသိလို့မရဘူးသင်္ခါရဥပ္ပခါခေါ်တယ်သင်္ခါရသဘောတရားဥစဉ်တို့ view side ကမဟုတ်ဘူးလေသင်္ခါရသဘောတရားဥစဉ်တို့နားလည်အောင်လုပ်တာလေတဘာဝကပါလဲဖြစ်ပြီးပြင်းနေမှာပဲမလောက်ပါနဲ့မပြက်ပါနဲ့ပြောလို့မရဘူးအဲ့ဒါကိုနားလည်သွားတယ်သင်္ခါရဥပ္ပခါပြီးရင်လာပြီအနုလောမအနုလောမဆိုတာမဆန့်ကျင်တော့ဩသင်္ခါရသဘောတရားကဖြစ်ပြီးပြင်းမှာပဲညံလို့ကညံလို့လို့မယ်သင်္ခါရလို့ကသင်္ခါရလို့မယ်လို့သူသိတာနဲ့အနုလောမညံလာရင်နောက်ထပ် God Trouble God Trouble ကချက်ပြီးခုကဒီဘက်မှာရှိနေပြင်းငိမ့်တွေနဲ့အနေရတညတမိတွေကိုပေါင်ကူရလို့ပြမှာကကော့တရဘူးအဲကော့တရဘူးပေါ်တာနဲ့တန့်ချိတယ်အဲဆိုမရဘူးတဲ့သောတာပတိမေရတာပေါ့အဲ့ဒါဘာအိမ်တွေဖြစ်တယ်ဆိုရင်သောတာပတိမေနဲ့ဆိုင်တဲ့အိမ်တွေတခုဟုတ်ပြီလားအဲဆိုရင်တရားရှုမှတ်တဲ့အခါမှာကိုအကြောင်းကိုကိုသိအောင်လုပ်တရားအကြောင်းကိုသိခြင်းနဲ့ဆိုရင်နံပါတ်1ငါရဲ့စိတ်ကကောင်းမကောင်းသိမနေဒွေအဲ့ဒီစိတ်ဓာတ်ကိုဖြည့်ဆည်းမှာကမြင်ကြားနမ်းစားထိမို့လို့မြင်တိုင်းသိပေးပါကြားတိုင်းသိပေးပါပြီးရင်နာနဲ့သိပေးစားတိုင်းသိပေးထိတိုင်းသိပေးအဲ့ဒီအသိရှိနေတဲ့အတွက်မကောင်းတာမဝင်တဲ့အတွက်မနာကပြန်ကောင်းလာတယ်အဲ့ဆိုရင်တတဝရိယတတိသမာဓိပညာအိန္ဒြေပြန်ပေါ်တဲ့အတွက်ဒုက္ခလည်းပေါ်နိုင်တယ်ဒုက္ခလည်းပေါ်နိုင်တယ်ဘာကြောင့်လဲခန္ဓာရဲ့သဘာဝကဒုက္ခတက်တက်မရှိတယ်လို့ဒုက္ခတက်တက်လည်းမရှိပါဘူးအဲ့ဆိုရင်ဒုက္ခပေါ်ရင်ဒေါမနတစိတ်ကြည်နေတာရှိနိုင်တယ်ဒုက္ခပေါ်ရင်ဒေါမနတစိတ်မကြည်နေတာရှိနိုင်တယ်ဒုက္ခခံစားခြင်းလို့တရားထိုင်တာမဟုတ်တယ်လို့ဒုက္ခခံခြင်းလို့တရားထိုင်တာလည်းမဟုတ်ဘူးဒုက္ခပေါ်ပေါ်ဒုက္ခပေါ်ပေါ်နားလည်းအောင်လှုပ်ခြင်းဟာအိုပက်ခါအဲ့ဒါသင်္ခါရုပက်ခါညံပဲဗျအဲ့ဒီညံကအစဉ်မြင့်ဆုံးဘာဝိမာစအနုလောမကိုသူပေးမှာအဲ့ဆိုရင်ဘာရမလဲဆိုရင်ကိုတရဘူးမဲ့ပဲအဲ့ဓာရီကညံရဲ့အလုပ်မို့လို့အခုပြောတဲ့နေရာမှာနားလဲတာလဲရှိကောင်းရှိမယ်နားမလဲတာလဲရှိကောင်းရှိမယ်ကိစ္စမရှိဘူးကိုလောမယ့်အလုပ်ကိုလုပ်နံပါတ်၁စိတ်ကောင်းထားနံပါတ်၂အာယုံနဲ့ပတ်သက်ပြီးအကောင်းမြင်ဝါဒရှိအဲ့ဆိုအကောင်းတွေဝင်လာတဲ့အတွက်ယုံကြည်မှုရှိတယ်လုံးချင်းစိတ်ပေါက်တယ်တတိထားတယ်ပြီးတော့တည်တည်ငြိမ်ငြိမ်ရှိတယ်တည်ငြိမ်မှုမရှိတဲ့လူတယောက်စိတ်ဝါရှာတာခက်ခဲတာအမှန်ပဲဒါညို့ကိုကဆွမ်းပြချက်မှန်ကန်ခြင်းနဲ့ဆိုရင်တည်ငြိမ်မှုရှိရတယ်။ဒါကအင်ဒရီယာပစ္စည်းပဲ။အင်ဒရီဆိုတာအစိုးရတယ်ဆိုတာသိပြီလား။ဘယ်လောက်ထိအစိုးရတယ်ဆိုရင်နိဗ္ဗာန်ရောက်တဲ့အထိအစိုးရနိုင်စွမ်းရှိတယ်။အကျိုးမရှိဘူးလား။ဒါညို့အစိုးရဆိုရင်အကျိုးရှိမှဟုတ်ပြီလား။အကျိုးရှိနဲ့အစိုးရရင်အင်ဒရီယာအဲ့ဒါမှအစိုးရအစစ်ခေါ်တာ။အစိုးတော့ရပါရဲ့အကျိုးမဲ့ကိုပဲလုံနေမဲ့ဆိုရင်အဲ့ဒါအစိုးမရ။ယုံကြည်လို့လုံးဝမရသလို invest လုပ်မဲ့လူလည်းမရှိဘူး။လောကုတ္တရာတရားတွေကကိုယ့်ရဲ့ခန္ဓာဆိုတဲ့နံဆိုတဲ့အသီးထဲမှာ invest လုပ်ဖို့ဆိုရင်ကိုယ်မှာပညာရေးဝန်ကြီးကောင်းဖို့လိုအပ်တယ်။လောကုတ္တရာက invest တော့တာမလုပ်ဘူး။သူလုပ်ပြီးရင်ဘတော်မှနောက်မဆုတ်တော့ဘူး။တန်တရာတစ်လျှောက်လုံးသောတာပတ္တိဖုံနဲ့သွားဘတော်မှဒုက္ခမရောက်စေဘူး။သူ invest လုပ်တာလေဒုက္ခပေးခြင်းလို့စီဝဝင်လုပ်တာမှမဟုတ်တာပြည်သူတွေကောင်းစားဖို့ရဲ့သူကောင်းစားဖို့ရဲ့အဲ့ဒီအချက်နှစ်ချက်ကြောင့်ဘာလုပ်တာလဲ invest လုပ်တာအခုကမဟုတ်ဘူးပြည်သူကောင်းစားတာမကောင်းစားမရှိဘူးလာခဲ့ငါတို့လက်မှတ်ထိုးမယ်ပြီးတာပဲဆိုအဲ့လိုလုပ်ရင်မွဲမှာပေါ့ဟုတ်တယ်မလားဒါဆိုရင်ဦးဇင်းတို့ခန္ဓာဆိုတဲ့နိုင်ငံကြီးမှာအစိုးရနေတဲ့အခြေအနေကိုကြည့်မယ်ဆိုရင်လူတယောက်မှဆိုရင်တကယ်အားပြေဆုံးဆိုရင်20နဲ့တမျိုးအားလုံးအပြည့်အစုံပြောတာဦးဇင်းတို့ရှော့ချကြည့်မယ်သုံးလုံးကိုရှော့ချလိုက်ဘလောက်ကြံလဲသုံးလုံးကိုရှော့မှာတတ်တာမရှိလားရှိတယ်ဝီရိယမရှိလားရှိတယ်အမြဲတမ်းမဟုတ်ဘူးတစ်ခါလေတတိမရှိလားရှိတယ်ပြီးရင်တမာလေးမရှိလားရှိတယ်ပညာမရှိလားရှိတယ်အဲ့ဒါအမြဲတမ်းမရှိဘူးမရှိတဲ့အတွက်ဦးဇင်းတို့အမြဲတမ်းတော့မပြောဘူးဒါပေမဲ့ရှိနေတဲ့အတွက်ထပ်ပြီးရင်သုံးလုံးကိုတော့ဦးဇင်းတို့မရှိဘူးဖြုတ်ချလိုက်20တင်ပါသုံးလုံးပြောတော့78ဒါဆိုအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုရင်ဘဝမှာဒုက္ခရောက်เสียအကြောင်းမရှိပါဘူးအဲ့ဆိုရင်ဦးဇင်းတို့တတိလေးတွေသူတတိနဲ့သူလောက်တယ်ဆိုတာသဘောပေါက်ပြီပေါ့ဟေတုအကြောင်းတရားတွေကဘဝကိုဖန်တီးမယ်ဆိုရင်ဦးဇင်တို့အာရမဏအာယုံကိုတော့ယူပြီးတော့ဖန်ပါအချုပ်မှုအိန္ဒြေမှန်ကန်တယ်ဆိုရင်
မကောင်းတဲ့အာရုံအဝင်မခံပါဘူးအာရမဏတတိယတော့သူပို့မှာပဲသူကကုံတယ်လေလာပို့မှာပဲမင်းလက်ခံတယ်မခံငါအလုံးမဟုတ်ဘူးလက်မခံငါပြန်သွားမှာလက်ခံရင်ငါဝင်မယ်အဲ့ဆိုဥစဉ်တော့ကအဓိပတိနဲ့ငါဘာလုပ်မယ်ဆိုတာသိပြီးတော့ဥပနိဒေယနဲ့ပတ်ဝန်းကျင်ရှာအဲ့ဆိုရင်ထပ်လုပ်ဖို့အာဒေဝနာလိုတယ်ပြီးရင်ကံတွေကရှိနေနေတာမို့လို့ဝိပါကအကျိုးကလာမယ်အကျိုးကိုမလိုချင်ဘူးအဲ့ဆိုကံကိုတတ်ရမယ်အဲ့ဆိုရင်အင်ဂျီနဲ့ပတ်သက်ပြီးဥစဉ်တော့ကပြင်းရင်တွေရှိရတယ်အဲ့ဆိုရင်နောက်ထပ်ဘယ်လိုကြီးဆိုင်မလဲဆိုတာရှိသေးတယ်တတိကနောက်ထပ်လာအောင်ပါဟုတ်တယ်မလားကုံနေပြီလဲဆိုတော့မကုံသေးဘူးတတိကျန်သေးတယ်ဒါကြောင့်ဘုရားရှင်ရဲ့နိလန်ကနိဗ္ဗာန်တည်ပေးတယ်ဆိုတာယုံမစရာလုံးဝမရှိဘူးနိဗ္ဗာန်မပေးတာဆိုတော့မဟုတ်ဘူးဒါနကထာဆိုတဲ့အတိုင်းကြည်ပွားခြင်းသလားကြည်လိုက်နိုင်ငံရေးတစ်ခုဘယ်တော့ကောင်းလဲအဲ့ဒါကိုနိုင်ငံရေးဘာသာရေးစီးပွားရေးခွဲပြောတာမှားတာပေါ့စီးပွားရေးမှာလည်းအဲ့တိုင်းပဲလေဒါလုံးသိနေမလို့သိရင်သိရင်မွဲမလားမမွဲဘူးတူတူပဲပေါ့ဒါကြောင့်ဘာသာနဲ့နိုင်ငံရေးမခွဲသင့်ဘူးလူမှုရေးသည်ဘာသာရေးပဲဘာသာရေးသည်လည်းပဲနိုင်ငံရေးပဲဘာကြောင့်လဲဆိုတော့လူမှုရေးကအသီးနဲ့တွဲပြီးတော့နိုင်ငံကိုတည်ဆောက်တာမလို့ပါဒါကြောင့်ခွဲပြီးမပြောပါနဲ့ပေါင်းပြီးပြောတာပိုကောင်းပါအခုကမဟုတ်ဘူးနိုင်ငံရေးဆိုတာကဒီလူတွေမလုပ်ရဘူးအခုအင်တွေဆိုတာဒီလူမှမရှိရဘူးဆိုရင်ဒီလူတွေဘယ်တော့မှလွန်မြောက်မှုမရဘူးဆိုတော့အဓိပ္ပာယ်တရားနေတာပေါ့ဥစဉ်တို့ဒုက္ခရောက်ခြင်းလို့ဒီဘာသာကိုကိုယ်ကတာမဟုတ်ဘူးနော်ဒီဘာသာကဒုက္ခမှလွတ်ခြင်းလို့ချမ်းသာခြင်းတယ်ဆိုတဲ့စကားလုံးနဲ့လာမလို့နဲ့ချမ်းသာခြင်းဘယ်ဘာသာတာမဲဆိုကိုယ်ကိုယ်လို့ရတယ်ဘာသာတော့ကိုယ်ကိုယ်စရာမလိုဘူးချမ်းသာတဲ့လူကောက်ယူရင်ချမ်းသာမှာပဲဘာသာကိုယ်ကိုယ်စရာလိုလားမလိုဒါကြောင့်အတွေ့မမားစေနဲ့ချမ်းသာခြင်းတယ်ဆိုတဲ့အစိတ်တစ်ခုနဲ့တော့ဗုဒ္ဓဘာသာကိုးကွယ်တဲ့ပုံစံမျိုးမလုပ်နဲ့ဗျ။အာတ္တဒါလွယ်သွားရင်ဝိရိယလွယ်တဲ့အတွက်တတိမရှိဘူးဆိုရင်ပညာလုံးဝမပေါ်ဘူးဒုက္ခလာလိမ့်မယ်။ဟုတ်ပြီလား။အဲဆိုရင်အိန္ဒြိယပစ္စည်းရဲ့ထုံးစံတိုင်းဒုက္ခမရောက်ခြင်းတဲ့ပုဂ္ဂိုလ်တယောက်ဟာဒုက္ခမှလွတ်ရာဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းတဲ့ဆိုရင်ဘာကိုကောင်းကောင်းထားမလဲ။စိတ်ကိုကောင်းကောင်းထားမယ်။ပြီးတော့ဘာနဲ့ကာကွယ်ရမှာလဲ။မျက်စိနားနှာခေါင်းရှာကိုယောက်ျားမိန်းမနဲ့ကောက်ွယ်မယ်သူတို့ကိုဘာပေးရမှာလဲလာခပေးရမယ်အဲ့ဒါကဇီဝိတသူတို့ကိုမပေးရင်သူတို့ဂိမဆက်တဲ့အတွက်တရားမှန်တဲ့နေရာမှာလည်းပဲအရင်ခက်ခဲတာကိုတွေးလိုက်မယ်စီဝါရှာတဲ့နေရာမှာလည်းပဲခက်ခဲမှုတွေးလိုက်မယ်စစ်တရားရှာရှာစီဝါရှာရှာတိုးတက်ခြင်းတဲ့ဆိုရင်တော့ဘာကိုလှုပ်သိမ့်တဲ့ဘာရှိသိမ့်တဲ့ဆိုတာကိုသိပြီးတော့ဘဝကိုဖြန့်သန်းဖို့လိုအပ်ပါတယ်နော်ဒီနေ့ဥစဉ်တော့ဆနေနိုင်ထိနှိမ်ဖို့စိတ်ကူးရှိတာဗျအခုထိဗမာတွေကဒီနေလနဲ့ပတ်သက်ပြီးကောင်းကောင်းမလေးလာဘူးပြောတိုင်းမယုံနဲ့ဥစဉ်ပြောတာလည်းမယုံနဲ့ဖះလည်းပြောပြီးသားဟုတ်တယ်မလားဆနေနိုင်နဲ့သွားနေတာဆနေနိုင်ကအမှန်လားနေကအမှန်လားဝိကာလဘောဇနာမှာဝိကာလပဲပြောတာလေကာလကအချိန်ဝိကလွန်သွားတာဒါဆိုရင်အချိန်လွန်တဲ့ဆိုတာဘာနဲ့တိုင်းတာလဲဆိုရင်နေနဲ့တိုင်းတာနိုင်နဲ့တိုင်းတာလားနေနဲ့တိုင်းတာနေနဲ့တိုင်းတဲ့အတွက်နေကိုကြည့်လိုက်တဲ့အခါမှာနေထွက်လာတဲ့အချိန်အကြောင်းလေးလင်းရင်အရုနာလို့ခေါ်တယ်အဲ့ဒီနေရာတကယ်နဲ့တက်လာပြီးတော့တက်တဲ့အချိန်ဟာအခုလူရသတ်မှတ်72နာရီလို့သတ်မှတ်တာအရင်ကနေနိုင်နဲ့ကြည့်လို့ဒီနိုင်ရင်ပေါ်တာမကြာသေးဘူးဘုရားပေါ်တာကကြာပြီဥစဉ်တော့လေးလာကြည့်တဲ့လောက်ဆိုရင်ခင့်မိတဲ့နာရီပေါ်တဲ့အချိန်က15ရာစုဖះပွင့်တာက BC 6ရာစု15ရာစုဆို AD ကိုပြောတာဒါဆိုရင်နောက်ကိုပြန်ဆုပ်ကြည့်လိုက်ပေါ့သဲနာရီနဲ့နေတဲ့ခေတ်ကိုကြည့်သဲမှာ7နှစ်နဲ့သွားတာလားရေနာရီမရှိဘူးလားဗမာနိုင်ငံမှာဆိုရင်တမောင်းနှစ်မောင်းလုံးသုံးတယ်သူကရေနာရီသူကဒီရေခွဲလေးကိုအပေါက်သေးလေးပေါပြီးတော့ရေထဲမှာစိန်ထားတာတဖြည်းဖြည်းနဲ့ရေဝင်ပြီးတော့နေသွားရင်တမောင်းအဲ့တမောင်းနဲ့ဆိုရင်ဥစဉ်တို့ဘယ်လိုလုပ်မလဲဆွမစားရတော့ဘူးလားဗမာတွေသိဖို့ပါဥစဉ်တို့အပြီးမှတင်တဲ့မှာတော့တင်ပေးတယ်အခုပထမတင်တဲ့မှာနည်းနည်းကြုံလို့ပြောလိုက်တာဝိကာလဆိုတဲ့အတိုင်းကာလကလွန်သွားမှဆိုရင်တက်တက်တီစားလို့ရတယ်စင်ကုန်နိုင်ငံကစီးပွားရေးကိုဦးစားပေးတဲ့နိုင်ငံတစ်ခုမို့လို့အချိန်ကိုရွှေ့ထားတယ်
Uzun lo nengen macam ni lah. Uzun lo bermakna nengen suruh nengen lo sembilan dia. Bermakna senen naik suruh dekat senen naik ber. Nega dek. Senen naik join salo maya aku. Baca lo suruh nega mo dek tua lo. Mo luai tua lo ber. Mo dek salo jare. Mo luai salo maya aku. Tapi me senkung nengen ni bermakna nengen cian pelak kuat. Tahun senkung buat ni bermakna nengen ye na yo TV sama. Elu lemu hobi. Amerika ni semua belum ni. Bermakna nengen ni. Cilai tu, ayah lo cilai, bapa neng aku mau ni bi, masa lo mian yang ayah. Biro, di mana, lini je yang bapa mau ni ada. Bapa mana lini, Amerika mana mau ni. Mau ni je cilai ber, kuning ane salo mian yang bu. Amerika mana ni le sana ni, macam yang cilai tu, bapa neng aku mian mau ni bi, ngah yang yo, di mana bo. Eh, aku nak dek buat apa? Ujung ni, di kaga boda, pikiran ni langga, ni lana. Eh, aku piang kelam mulu. Pure, sada. Ni ni langga luri mepikin. Aku di luri mepikin, si ni dek isa. Mepikin si dah uji bimbang aku sendiri mabo. Luri tuina ni aku jual mana? Ni langga, bimbang lo, macam aku lomba, aman. Penting yang bimbang, ni tuan tuan macam tuan macam aku, si seni aja tuan. Biar lu mian lah, ujian lu layak macam itu. Aku naik ni lain ni. Naik ujian lu piang lu yang ni, di mana piang hari tu? Di mana lagi tu? Di mana piang lagi lain? Satu naik sini mampu. Naik kan lain lu yang ni, ni kan lain lu mian. Ada jauh ni ko cerita ni apa? Di mana soalnya? Terkaya ni, ternaik kuat ti si dia. Ni kan mampu, ni kan mampu. Tuan ni kan lain ni yang ni. Tanya mu tu show si dia. Tanya ujian lu apa? Di mana soalnya? Satu naik lezat mat ti bayu dah lah. Senang nak lihat orang di sana juga. Biar kita tenang kuatik, jadi. Dalam mian dan tenang kuat, mahabu. Tak hanya tenang ni doa lah. Tapi jangan lor, senang nak lihat orang. Tapi ubah sahaja buku ni, tadi tahu. Nau soye, tadi dah. Tapi me, di sini ada dilu tembilai deh. Bodoh ada dilu yudeh. Jadi mungkin lu cenderung lu me, meyabu. Peniaya mana ni ada suah kuatik. Tu belu le suah kuat mati neo. Ngah peniaya jauh deh soye, tu ke belu sesama suah kuatik jadi. Aku elu mau ngapin ni atau tak ngau berpisah me? Elu meja aku, nampak dek dia cia le. Where you are? Biar who you are? Mereka tulis apa? Si ku asing macam ni, asing si dia lupa le sekarang nak hambo. Ku asing ni dah soye, asing ni dah lupa mana ibu ne? Mia wibo. Aku amoh bu. Bermana yang malu malu, how deh? Yang tu silo, wine video, pasar bir. Sing mula ada betul macam ni. Benih amu lu le. Tanya pertama tu ni aja ada, ada upa ni dia apa? Upa ni dia tadi, tutok tungguin eh. Kau bini aja lesurau, tivi mah pegelopi, pegu dia ada. Mah bang dia buat betul eh. Ada mah mungkin dia pilih ku cuita. Aku usir lo bini aja lesurau, singkabu neng. Emak uduga, metuhu. Asal bosan aje, tu saya cang mesiu. Ada usir lo cini tivi lo. Lusha, hoda mana? Masa yang masih bawa, macam ni ni dok, tidi jaja, pasti ber. Macam ni, cek test share atau ambil dia le. Seng kopi sekarang biar ramah, hobi no, uzin lebih lagi macam biar ramah. Mana ni kata ni, masa lalu ye, adui ko uzin lo, syabi biar ramah, tu abel lah le. Masa lalu amiai ber, jatuh lain tu lah. Masa lalu uzin nama telung jalan ni, uzin lo abenengan nasi mesti nangguli. Diluri bo, jangan biar jamna. Diluri engkau tu ni mah mau benye. Sengkau mah lulu lalu ni diluri. Dilu biar lulu, jima bo. Pungiga, pungi sengkau biar mah sengbi mali. Lulu sengkau biar wisma biar le. Diluri lain ni wisma. Tanya usen lu jatuh cia dah. Masa lu amiai tu dia. Tapi ini masa lu ka tiaw teh. Ibrahim, masa lu sura. Lain lu maya bo. Cakte niya mah, cakte bo ni jatuh lu itu dah kisah mah. Usen lu handu bi biar mah sini. Tak kawe sama bo. Hoda mana? Ada jam melayu babu, menyah babu. Meja musuhin caitte seharo tu ame jilu yade. Naine piah hokera mahok babu. Nine piah hokera mulu. Teka bo sabi dek kamar nama balai. We kala bozena. We ramni teka beran. Tamadia milu bepiora. Senan nai teka beran. Tamadia milu sabi rana mahok bu. Hobi lah, ada jauh ku benih ale surat di Amerika yang ni, Amerika yang pengen ni, ni pemandai ni sara lalu mikhan lo, ujian lo, pemandai ni sara
mahau bu nego cibi sara. Pemana ni sama macam Amerika yang nyabi. Pemaham le, tadanya bohja, cakap lo, mahau bu, pada yang ni naga beriya ni ni berita ni ni, adi niya dida alai, ni dia aw nego. Hobi na, aso Andrea Piersi. Kuiya buah go. Cawangan bi, neiban go, jauh cina soina, Andre si buro, lola. Adi Andre ga, loko itu mian kaya anong go, nyain tanpi me Andre le hodlo, sian tan anong bi me Andre le hodat dua. Mana Andre sura dah, kau le sego thaiye, kau ye kau dah lau, piang le tuanai de. Mak kau ye mak kau dah lau, piang le sija caw, me si bu. Taja mu, jauh nai sura, kan dah go yara bo bo dua. Andre sura, onji dua go, kan dah ni ama. Yuichenbo mahmabane. Nizhen nidayin, di gongjidwe ne, pangbido bhoago piyantan niyara mulo, ati go chabido gongjidwe tute ang lobe. Lobe lobe ne, tada uriya tati tamadi piya kore, endri ma di bodo piyangduare khama. Meyapu de, me pogo shiangmabane. Tanyo tiya chikin turosin miya ni nelebe, mimido bhoago piyantan niya khama. Mankane endri go, di sabido bopye jang loe ne, Mereka pudi le, mereka punya go, jaga, nih bangun, mereka mau biu nanya bazi kau tadi. Aku acian pihal tu, acian tu siapa mau bawa? Mungkin leh terbawa cakap le. Lomnya muksurah, nampiu siwa le. Tukangan lo dah le, lo dah be. Tandrangan lo dah le, lo dah be. Mungkin lo mimana yang dah lu? Tumia ye le awam caji nikhaya fubare. Cepat awam le nikhaya dulu, engle awam le be nikhaya bare. Tumia lega lo an lo bi kere cizu sida pogure uzunu nengama sikhaya bare. Pada sura luda le be, loka tema sienta nidi deyue doka dui jauh ni ramu. Ei doka keng aw lumia jangu lembya bi khaya bare. Taja uzunu dini atu tu jaja. Loki, loko, Jesus sih, naya aku Jesus saya me nirup sih ni. Pemandangan tadi awal ni, pemandangan lola ini aku jauh lebih kerja pokur di si bal. Di ni apa ni bal? Senai tu soye azan ni balu dah. Nengah jadi ada orang ma, aku siapa jual apa? Tu ma, senai soal lebih di si de. Nyeri lo, tu. Ata aku yang ada pukulin, buat apa yang ada kama? Ati membiarkan ini silence lebih dok, atau alamku nyembeli sih deh. Dah aku piala cekir deh, piala singa surau aku macam aku biar. Peace nyenyamu yang cekir deh piala. Tapi sebenarnya loki macam lebe nyenyamu, loko drama macam lebe nyenyamu. Tanya aku senai tu cai alam terminen lau nyembeli dok. Tiada semua itu. Ujung itu, Yesus ada ni ama, Buddha itu Yesus ada, mandelu, loka mana dia pergi lewe, Yesus jauh, Yesus sama. Kuna kata ni kerana Andrew apa sih, ujung itu dong cari ni ama, nampak dia pejeng le sekarang tha, kadinya dah kata wedi. Pemandangan ni ama, lolo lala nilu ya aw, lobi dua le pergi dua, kau ya moya, jawab si sura, senda muda. Biro, di kanda aku yatara pide dua, doka dua, showda mulu, doka kini ya, lembya bikade, piago komuden ini, tesadia ya, samadi, wabu, lure, ratia atau dababe. Hora mana? Esok ini usen usen kau ligo, tabi do, piago, shuma mesen, sembi mabe. Tapi mana esok ini nereli, ngam nila, shuma le mesen, bo sembi abo, sembi ane ane miah abo, usen atau ma sombong mali. Orang mana dulu asabi ngai mali, uzen asabi piawa mali, ayo orang melau nelli. Tahun uzen lo senanai tidi cengang nebi do, senanai ngam neti, dia cuma me. Tahun dia cuma bongo uzen kuda ya sabio bihame. Alo mesi meitaja, na mesi mebi do, jabi dia thanya ra kebale, alo thanya bo, na. Ayo ini dia mame Yogi Durozimyan ini, mimido seko nadiwa go polai ba.
Messi meta ba tia mada Messi pun biji lo maya bau mina mina so luwe mina mabo Messi meta lai ba kagu lo piang piang tabi biye nadi wa ma wendi twenty day lili gu ayoni sai bido chi seita ma mimi so ye wenda twenty day gu tadi ne kaji wende twenty wende twenty seiko ayon deba piamadwa ba si ne mimi lo ye seiko nadi wa ma tabi do shuman bi ba tadi tha de yogi mya ni ne wende li twenty li gu twi shi ni ba le me apo ma mat ba ne alu le ma mat ba ne pyo de tai ma be ba win de twat de win de twat de lo tati ma pyaw si ba ne wi ya le sai pi do shi ma be ba yogi lo Sidwa Mabi Yogido, Mimido Ye Kanago, Bine Kama, Bine, Bine, Bine Subido, the Dili Tabido, Bin Biba, the Dila Lo, Mabin Biba Sine. Hussein, the note Jesu, Shida Bogum Yago, Jesu Sabidwabi, Tajamo, not Jesu Shida Boguriga, the Kamari, Lude, Lucianui. Pido nilezabi, luden, de lucinui, shibare, tanum ahara, piscinine, tons on the kama, doka dwi be sudago, nale de atine, same sui, indria ma bare, tada, uria, tati, namadi, pinyadui, shinina mulu. Daga, shiza u saram hobe, ati sago sarane, dure dwe, neben ti, jao. Ahara Driga, Jesu, Bubale, me, Kai, Alo, Aramiago, Don Song, Mabi.